Yeah.
ယနေ့သာသနာတော်နှစ်2556ခုနှစ်ကောဇာတကတိ1384ခုမိုးလာဤနောက်ဆုံးတဇောင်းမုံလာဇန်17ရက်ဇနေနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်အာဇာနီလံမိသားစုတို့မှဆွမ်းအောင်ပွဲပရမအကျင့်စီကျင့်ပါအပ်သောဓမ္မပူဇာသဘင်တတ္တိယနောက်ဆုံးညာထိုဓမ္မဒါနပူဇာသဘင်ဝယ်တရားပွဲပြည့်မြောက်၍အတွက်လူရန်ကြကုန်သောကုသိုလ်ရှင်များဘုံညဝဒနာကုသိုလ်ဇာတန်းလာလေးဖတ်ပြပါမယ်ဒါလည်းကြားပြီးသားပါပဲ။ဘီနန်ဖိစာအလှရှင်စကိုင်းနဲ့ Lucky Chain Company Limited မိစက်အလှရှင်ဦးအောင်မြင့်ကြီးဦးစိုးတန်းကားအလှရှင်ဦးတန်းစိုးဦးသိန်းရွှေရာဇာဖွား Company Limited ဦးတင်လှအကျွေးမွေးများနဲ့ဝေယဝိဇ္ဇအလှရှင်များအာဇာနီလံမိသားစုတရားပွဲဖြစ်မြောက်၍အကျိုးတော်ဆောင်များဖြစ်ကြသောဥချစ်ဝင်းဥပေါ့စီဥပေါ့စီလားဥပေါ့စီလားဥပေါ့စီဒါဟုတ်လားရေးတဲ့ကောင်ကပေါ့စီတယ်ပေါ့စီပဲကြားဦးပါတယ်ကိုရွာလာချင်းကိုစလင်းသားချင်းပေါ့စီဥပီစီကိုရိုင်းကိုချစ်မွေးကိုလင်းလင်းကိုဆိုးပေးဘယ်ဆိုးပေးဆိုပဲနာမည်မောင်မဲတော်သတိရတဲ့သည်ကိုချမ်းနဲ့အမျိုးသမီးအဖွဲများအမျိုးသမီးများလည်းပါတာပဲနော်တရားပွဲဖြစ်မြောက်၍တဲ့အဖက်ဖက်မှလာရောက်ကူညီကြသောအဖွဲ့လူငယ်များမဟာဓမ္မဒါနအမရဒါနပြီလူမိဖြစ်ပါ၏တရားလူကမ်းကြွလာကြကုန်သောဓမ္မမမကဓမ္မမိတ်ဆွေသူတော်စင်တို့အားဦးစင်ကပြန်လည်ပြီးတော့ကျေးဇူးဆပ်ဖို့တရားတပုတ်ရွေးထုတ်လာတာကကင်းစာနေစက်ကလေးကိုအခြေခံပြီးတော့အပူရိတ်လို့အမည်ပေးထားတယ်ဗာတရားလည်းဟဲ့အပူရိတ်အဘူရိတ်မတရားတရားမဟုတ်ခင်မှာကျေးဇူးတင်ထိုက်သောပုဂ္ဂိုလ်များကိုကျေးဇူးအထူးဖြင့်တင်ပါတယ်နော်တရားပွဲဖြစ်မြောက်ရေးအဖွဲ့ရေတရားဟောသောမတိရေတရားနာသောပုဂ္ဂိုလ်ရေဘသူကဘုန်းကံကြီးတယ်လဲ
ကဲပြောလေတရားနာတဲ့ပုဂ္ဂိုလ်ကမှန်လိုက်တာဘာဖြစ်လို့အေးဘုန်းကြီးကကိုယ်တိုင်ကြွပြီးတော့ဟောရတာလေဟုတ်တယ်မဟုတ်လားမှန်လိုက်တာဖြေလိုက်တာ question လေးအဲ့တော့ဥသိန်းကိုတရားပွဲလာပြင်းတဲ့အဖွဲ့ကပြောတယ်အရှင်ဘုရားတဲ့နောက်ကြမှာဟောပါတဲ့စစ်နာကြီးခွဲမှကိုယ်ရကပြီးမဆိုလားဘာဟုတ်ပါကားသလားဘာမေတ္တာအရှင်မလေးသာပါသလားအဲ့ကပြီးမှာတဲ့အဲ့တော့စင်နာကြီးခွဲမှာပြီးတော့လေတရားလေးကလေတူတူလေးမဟောပါနဲ့တဲ့ဟောပြကဲဟောဘက်ကတနာကြီး15လောက်ဟောတာကိုတူတဲ့အဲ့တော့တညာလုံးဟောမှာနားမလားဟိုတပည့်နိုင်ငံဒီဒီလင်္ကာတို့အဲအဲ့ဒီနိုင်ငံတွေမှာတရားဟောလို့ရှိရင်ညပဲဟောတာညလုံးပေါက်ဟောတာကဲနားမလားသိကြတယ်နော်ဘာတရားလဲနာမေရာပြောတယ်နောက်ကမှအဲ့ဒီနာမေဆွဲလူတွေအမှတ်ထားတယ်နာမေနော်နာမမဟုတ်လားကဲနာမည်တဲ့တရားတရားဘာလဲဟဲ့ထဲပြောပါအောင်တရားလေးပါလေလောကမှာတန်ဖိုးဖြတ်လို့မရသောအရာအဖိုးမဖြတ်နိုင်သောအရာဘာလဲမေးပြီလေလောကမှာအဖိုးမဖြတ်နိုင်သောအရာဘာလဲလို့တရားနောက်တစ်ခုอ่ะဟောဟောအချင်းနဲ့တယောက်ကတယောက်ကဟောဖရာရဲ့တရားရဲ့အင်္ဂါအဲ့ဒါကိုဦးဇင်းကဖြေတိုင်းလို့ရှိရင်လာတဲ့ပုံကိုယ်တွေကားနဲ့လာတဲ့ပုံကိုယ်တွေကားစေခံမယ်ကားနဲ့လာတဲ့ပုံကိုယ်တွေပါရလားအဖိုးမဖြတ်နိုင်သောအရာအဖွားပေါ်ဟမ်တခါကမန္တလေးကြောက်စေဘာစကားတူစီပြီးတော့လာကြအဲ့ဒီမှာစာရေးဆရာတယောက်ပါလာလူတွေကလည်းကြက်တက်ငပိသိပ်ငချင်သိပ်ချွေးကတလုံးလုံးချွေးကရဲထွက်တရားတဲ့ကာသဗျာတန်ကဟောက်တန်ကကြားရသုတန်ကကြားရနာမချန်သာအဲ့တော့အဲ့ဒီလူတွေကြက်တက်ပြီးတော့ပါလာတဲ့အခါကျတော့စာရေးဆရာတောက်ကသူတိတဲ့အရာဘာလေးနဲ့ကျေးဇူးဆိုင်ရင်ကောင်းမလဲဆိုတော့အခုနမိကွန်လေးတစ်ခုထုတ်တယ်ကားတွေစီလိုင်းရန်နေ။အိုးအကိုတို့အမတို့ညီမတို့ကျွန်တော် question လေးတစ်ခုထုတ်ပါမယ်မေးခွန်းလေးတစ်ခုထုတ်ပါမယ်ကျွန်တော်မေးခွန်းကိုတိတိကျကျကျွန်တော်အာဘော်နဲ့ညီအောင်ဖြေနိုင်တဲ့ပုံကောကိုမန္တလေးနဲ့ကြောက်စဲကလက်မှတ်ကျွန်တော်ကတရားခံပဲလို့အဲ့ဒီလိုပြောတော့ကျွန်တော်မေးပါတဲ့အားလုံးကလောကမှာတန်ဖိုးလောကမှာအဖိုးမဖြတ်နိုင်သောအရာဟာဘာလဲခမညာအဲ့တော့တချို့ကဖြေတာပေါ့ဖရာတရားတန်ခါတယောက်ကအချိန်အဲ့လိုဖြေပေမဲ့လေတယောက်မှာအာဘော်မကိုက်ညီတဲ့အတွက်ကြောင့်တယောက်မှာအဖြေမမှန်ဒါနဲ့ဆက်နေတဲ့ကလေးမလေးကလက်ညှိုးလေးထောင်ပြီးတော့ဥဥသမီးဖြေလို့ရလားရတယ်တဲ့လောကမှာအဖိုးမဖြတ်နိုင်သောအရာဟာအဖွားပါအဲ့ဒီကလေးမလေးကကားအလကားစီးရပါတယ်တယောက်မှကားမစီးရဘူးကဲဒုက္ခပဲဘာတရားပါလဲဟဲ့ကဲနမောတတနဲ့ပဲဖွင့်ရအောင်လောကမှာတန်ဖိုးဖြတ်လို့မရတာအချိန်မှဟုတ်လား
အဲ့တော့အချင်းကဦးဇင်းတို့ဓမ္မတပင်စတင်ဖွင့်တဲ့တည်းဆိုရင်ပဲခုနကပြီလာပြီလားလေတရားပွဲကမစရသေးဘူးအခုမှစမ်းပါစစ်နာကြီး9နာရီတောင်မတင်းဖြစ်နေပြီနောက်ထပ်သူတို့ဟောခိုင်းတာက2နာရီဟောခိုင်းတယ်ဆိုတော့9နာရီမတင်းဆိုဗန်နာရီမတင်းဆိုရင်ပြီးမလဲအေးဟုတ်ပြီမင်းတို့နာကဲနမောတတစတင်ဖွင့်ရအောင်နမောတတBhagavato arahato dhammasambuddhassa Namo tassa Bhagavato arahato dhammasambuddhassa Namo tassa Bhagavato arahato dhammasambuddhassaအရတောလူမင်းနမင်းမြမမင်းတို့၏ဝိဇင်တူပြောအလူတော်မှအပူဇောကိုခံတိုက်သောကြောင့်အရဟံဆိုတဲ့ဂုဏ်တော်ကိလေသာမံကိုတွင်ရန်ကိုလေရန်ညမ်းမဲ့စိတ်တန်လျက်ဖြင့်တွေ့လျက်ဝါဒနာတပ်ပြပါ၍တန္တရာပြီးအဝိုင်းကြီးကိုဖြည့်စိတ်ခုတ်တွင်သုတ်သည်လေပြီးဖြစ်သောကြောင့်အရဟံဆိုတဲ့ဂုံတော်လူသူစေထားမဆူထားနေတပါရေတဆိတ်ွယ်ရာရက်၌ပင်ဘေခါပဲကြောင်းမငယ်ဆောင်မဲ့မကောင်းမအပေါင်းစုကိုမပြုဝေစွာဆောင်ခြင်း၍နေသောကြောင့်အရဟံဆိုတဲ့ဂုဏ်တော်ဣတိသောနဝကုဏေဣသောရသစီသောကိုဝါသောဂုဏ်တော်တို့နှင့်ဒီလောကေသုံးပါးသောလောက၌ဂိဏိဗျာပိတံကြောစိုးပြန်နိုင်ခြင်းလည်းစီတော်မူထသောအနန္တကုဏသမဏဆုံးမရှိသောဂုဏ်တို့ကြောင့်တစုံတယောက်သောသူနှင့်လည်းတူတော်မမူထသောဧကိုင်းပြိုင်ဘက်ကိပြောက်တယောက်တည်းသာဖြစ်တော်မူထသောဓမ္မယဇံတရားမင်းဖြစ်တော်မူထသောသံဗုဒ္ဓမြတ်စွာဘုရားကိုအဟံစေကုံတော်ကျဉ်ညူလာသောဘုရားတပည့်တော်တပည့်တော်မတို့သည်ဝနေဝနမကာယဝစီမနောချီလည်းသုံးလီစေရဏံသုံးပြရဝရပနာမဖြင့်နှုတ်ကွာယုကျိုးစေကိုဥညွတ်ကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝိသေနာဝေရဟောတုသရဝံဧတေနသစ္စာဝိသေနာဤသို့နှုတ်တန်ဖို့ထုတ်ပြန်၍ဟောမစွာပြောဆိုရသောဝသေမင်္ဂလာသစ္စာစကားကြောင့်သရဝံတရားချက်ကိစိတ်ကောဝေကြကုန်သောသင်္ဒရောစေပရိဒ္ဓအပေါင်းတို့သည်အဝေရာကိုတွင်ကိုပါအိမ်တွင်မလန်တွင်လမ်းဘနဌာနတို့၌ဘေးအမျိုးမျိုးယံမျိုးမျိုးတို့မှလည်းကဲဝေကြကုန်သည်ဟောတူဖြစ်ကြပါစေကုန်သတည်းအာပြပိသသာပြေတော်တံမှလည်းကဲဝေကြကုန်သည်ဟောတူဖြစ်ကြပါစေကုန်သတည်းအနိကသကိုစင်းရဲ့ခြင်းစိတ်စင်းရဲ့ခြင်းဝဇဝသောစင်းရဲ့ခြင်းမျိုးမျိုးတို့မှလည်းကဲဝေကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းဟွန်တူယခုဇဝသောသစ္စာစကားနှင့်ပုလောအသောမေတ္တာစိဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်း
အဲချမ်းသာတဲ့ဣရိယာပုတ်ကလေးပြောင်း၍တရားတော်ကိုယုသေးစွာအနာယူတော်မူနိုင်ကြပါပြီ။တင်မလေးခွေထိုင်လို့ကောင်းရင်တင်မလေးခွေထိုင်ပါ။နော်တက်တာဆိုတော့လေနောက်ပါလို့လည်းမပြီးနဲ့အောင်။အဲ့တော့ဦးဇင်းပြောဖို့ပြန်သွားတယ်။လူငယ်လေးတွေလှုပ်လို့စီရင်မိဘတွေကဝိုင်းပြီးတော့ချီးမြှောက်ကြပါ။ဟုတ်လား။လောကမှာအလုံးလုံးသောပုဂ္ဂိုလ်နဲ့အလုံးမလုံးသောပုဂ္ဂိုလ်နှစ်ဦးရှိတယ်အလုံးဆိုတာဘာသာသာသနာတော်အတွက်ပရိဒတ်အတ္တအတ္တနဲ့ပရိဒတ်စိတ်ကိုဝါသနာပါတဲ့ပုဂ္ဂိုလ်တွေအလုံးလုံးတဲ့ပြောအောင်ပေါ့အဲလိုအလုံးလုံးတဲ့ပုဂ္ဂိုလ်နဲ့အလုံးမလုံးတဲ့ပုဂ္ဂိုလ်နှစ်ဦးမှာအလုံးလုံးတဲ့ပုဂ္ဂိုလ်ဆိုတာဝေဖန်ခံရမှာပဲဟုတ်ရဲ့လားကောင်းတာလေဝေဖန်ခံရမှာပဲဆိုးတာလေဝေဖန်ခံရမှာပဲအဲ့ဒီလိုဝေဖန်လို့ရှိရင်ဝေဖန်တဲ့ဓာတ်ကိုမခံနိုင်ရင်အလုံးမလုံးဘူးဆိုရင်ဝေဖန်တဲ့ပုဂ္ဂိုလ်တဲ့ဆိုးသောပုဂ္ဂိုလ်လို့ခေါ်ပါတယ်ဟုတ်ပြီလားဝေဖန်ခံရလို့တော်ပါပြီကွာအလုံးမလုံးတော့ဘူးဆိုရင်ဝေဖန်ခံရတဲ့ပုဂ္ဂိုလ်ထဲအဆိုးဆုံးသောပုဂ္ဂိုလ်ဖြစ်ပါအဲ့တော့ဝေဖန်မဲ့ပုံကိုယ်တွေဆိုတာကဝေဖန်တာဒီဘဝမှာဝေဖန်တာမဟုတ်ပါဘူး။ဟိုးဘဝတည်းကလည်းဝေဖန်ကြတာ။ဝေဖန်မှုလွတ်သောပုံကိုယ်ဆိုတာမရှိပါဘူးတဲ့မြတ်စွာဘုရားကဟုတ်လား။ကောင်းလေဝေဖန်ခံရတာဆိုးလေဝေဖန်ခံရတာပါပဲ။သကလုံးလေးတစ်လုံးရှိပါတယ်။ The dog barked but the cup and the goat အမေမဆိုးအင်္ဂလိပ်စကားတော်တော်ကျွမ်းနေတယ်တလုံးမရအဲ့ဒီကလုံးလေးကအမတန်တော့အနောက်နိုင်ငံတွေကဥပမာပေးရင်ခွေးနဲ့ဥပမာပေးလေရှိပါတယ်ခွေးတည်တစ္ဆာရှိသောပုဂ္ဂိုလ်ဖြစ်လို့ပါဟုတ်လားတခင်ကိုပေးတော့မပြတ်မကပ်အဲ့ဒါခွေးရဲ့တံပိုးပဲ The dog bark ဘာလဲခွေးတွေကဟောင်းနေ But ဒါပေမဲ့တဲ့အမေ Carpenter ကိုစွန် Carpenter လှေးကြီးကတော့တွားမြေတွားနေမှာပဲ Carpenter လေးဆိုတာဦးဇင်းတို့အနောက်နိုင်ငံအမေရိကန်နိုင်ငံမှာလက်ရည်တွေရှိတယ်ဂလုံးဂလုံးဂလုံးနဲ့ဥဒနုအညာမှာလည်းရှိပါတယ်အိုးရောင်းတဲ့လက်ရည်တွေရွာထဲကိုဝင်လာပြီဆိုရင်ဂလုံးဂလုံးနဲ့ဝင်လာရင်ခွေးတွေကမဟောင်းဘူးလားအဲလိုဟောင်းလို့ခွေးဟောင်းလို့ရက်လိုက်ပြီဆိုရင်လေအဲ့ဒီသူတို့မိသားစုစားဝတ်နေရအဆင်ပြေပါမလားမပြေပါဘူးသူ့အလုပ်ကိုသူလုပ်ရမယ်ဆိုတဲ့သဘောပဲအဲ့ဒါကဥပမာကျန်တယ်ဥပမာနုနုလေးပြထတာရှိတယ်သူနဲ့အလားတရာတို့ပဲအမြအကျိုးရက်တဲ့ပုဂ္ဂကနုကနေစုကဲရဲ့လေမငဲ့မစောင်းမရွယ်မစောင်းကိုလန်းကြောင့်ကိုစိတ်ကောင်းနဲ့စင်စစ်စုနေလို့အမြအကျိုးရက်တဲ့ပုဂ္ဂကနုခဲနဲ့စုကဲရဲ့လေမရွယ်မစောင်းကိုလန်းကြောင့်ကိုစိတ်ကောင်းနဲ့ရှင်ဘာနဲ့ရှင်တော့စိတ်ကောင်းတဲ့ရှင်ဆေးစုနေလို့ကို့အလုပ်ကိုလုပ်ပါဟုတ်လားယေသူရှာလဲမေတ္တာတွေ့တယ်အပြစ်ရှာလဲဒေါသတွေ့တယ်မိသားစုတစ်စုမှာပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုမှာပဲဖြစ်ဖြစ်ယေသူရှာရင်မေတ္တာမတွေ့ဘူးလားအပြစ်ရှာလဲဒေါသတွေ့တယ်ယေသူရှာရင်အပြစ်ရှာလဲသောတာယူမလားမေတ္တာယူမလားကွန်ဒီရောမေတ္တာယူခြင်းမေတ္တာကျေးဇူးတရားကိုစာတတ်ရမယ်စာကြံပြီးတော့နေရမယ်မိသားစုတစုပဲကြည်ပါအောင်ကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားအပြစ်ဆိုင်ရောမရှိနိုင်ဘူးလားအေးကျေးဇူးတရားလေးတွေစာတတ်ဖို့အရေးကြီးပါဒါကြောင့်မလို့လူငယ်လေးတွေတို့လမ်းတွင်းမှာလှုပ်တယ်ဒီလမ်းလေးမင်္ဂလာမရှိဘူးလားမင်္ဂလာမရှိဘူးလားမင်္ဂလာဆိုရင်မြန်မာလိုပြောရင်တော့ကျက်တည်ပေါ့
ဟုတ်လားဒီလူเจตยีကိုမရှိဘူးဒီလန့်เจตยีကိုရှိဘူးဒီလန့်မင်္ဂလာကိုမရှိဘူးဆိုတဲ့စကားကြားဘူးလားတခြားလားမင်္ဂလာမရှိလို့လား38ဖြာမင်္ဂလာမရှိဘူးလားအေး38ဖြာမင်္ဂလာ38ဖြာမင်္ဂလာတဲ့မှာကာရဝဆိုတဲ့စကားလုံးသိရနော်ကာရဝဆိုတာဘာလဲယုတိထိုက်သောပုဂ္ဂိုလ်ကာရဝဆိုတာယုတိယုတိထိုက်တယ်နောက်ယုတိခြင်းလေးစားခြင်းမျက်နှာခြင်းစိတ်ကပ်ခြင်းစိတ်ခိုးခြင်းအဲ့ဒါကာရဝရဲ့ definition definition ဆိုတာဘာလဲအဲ့ဒီပဲဖွင့်ဆိုရဲကျွန်တော်ဒီတလုံးရမှတ်တာနော်အခုငါကတကတယောက်ကပြောတယ်ဖုံဖုံနဲ့ဖုံဖုံနေရတရားဟောတဲ့အင်္ဂလိပ်စာဆရာတွေဖုံကြီးတွေကဒီအင်္ဂလိပ်စကားပြောတတ်တယ်အထင်မကြီးပါနဲ့ကွာလို့တလုံးနှလုံးပြောတတ်တာပါ character is power အဲ့ဒါဥညာနေတာဟောထားတယ်တို့ကလေးဘဝတော့ကြားဦးတာပါကိုကျင်တရားစီပါတယ်စွမ်းအားအဲ့ဒါကိုတို့တဲ့တလုံးတလေတော့ရပါတယ်ဒါပေမဲ့ဘုန်းကြီးအင်းလေးစကားတက်တယ်တော့မထင်ပါနဲ့မတက်ပါဘူးဟုတ်လားကျက်စနဲ့နိုးနဲ့ပဲပတ်လာခဲ့တာပါအဲ့တော့ဂါရဝတရားဆိုတာယုတိခြင်းလေးစားခြင်းမျက်နှာခြင်းစိတ်ကပ်ခြင်းရှိခိုးခြင်းဂါရဝဇံဧတံမင်္ဂလမုဒ္ဓမံကာရောဇာယုတိတိုက်သောပုဂ္ဂိုလ်ဟာယုတိရာခြင်းသည်မင်္ဂလာကောင်းမြတ်သောမင်္ဂလာခါကာလမြေပါပေ၏ယုတိထိုက်တဲ့ပုဂ္ဂိုလ်ကိုယုတိရာခြင်းမင်္ဂလာမရှိဘူးလားမင်္ဂလာမရှိခြင်းဘူးလားရှိပါရဲ့ရှိခြင်းယုတိွက်နော်အဲ့တော့ယုတိထိုက်သောပုဂ္ဂိုလ်တွေကာရဝတရား10ပါးရှိနံပါတ်1ဗုဒ္ဓကာရဝပါကာရဝလည်းပြီးတော့ဓမ္မကာရဝပြီးတော့သံဃာကာရဝသုံးပါးရသွားပြီဒါကတော့တို့တွေတီးပြီးသားမဟုတ်လားနော်သိခာကာရဝသမာဓိကာရဝပြောကြည့်အောင်သုံးနဲ့နှစ်နဲ့ပေါင်းတော့သင်္ချာတိုလိုက်တာနောက်ပြီးတော့အပမာဒကာရဝပရိတန္တရကာရဝပြောကြည့်အောင်အပမာဒကာရဝပတိတန္တရကာရဝလိုက်စို့အပမာဒကာရဝပတိတန္တရကာရဝနားလည်အောင်ဆင်းမယ်နားလည်အောင်ဆင်းမယ်အဲ့တော့ငါးနဲ့နှစ်တဲ့ပေါင်းတော့သိချာတော့နည်းနည်းထစ်ရှင်တယ်ပြီးတော့ဟိရိကာရဝဝတ္တပကာရဝပြောကြည့်အောင်ခொနဲ့နဲ့ပေါင်းတော့30ပြည့်ဘယ်လောက်လို့သေးအဲ့ဒါအိညာမိညာကာရဝတဲ့ဘာကာရဝလဲဟိအိညာမိညာကာရဝအချင်းချင်းတယောက်နဲ့တယောက်ယူတည်ရမယ်လေးစားရဒါဆိုရင်ကြီးတဲ့ပုံကောကိုပဲတကယ်တော့ယူသိသိစားမလားမဟုတ်ဘူးကြီးတဲ့ပုံကတည်းငယ်တဲ့ပုံကအင်ညာမညာလို့ခေါ်ထားတယ်လူငယ်တွေရဲ့လှုပ်ဆောင်ရဲ့အပေါ်မှာလူကြီးတွေကနားလဲပေးတယ်လူကြီးတွေရဲ့လှုပ်ဆောင်ရဲ့အပေါ်မှာလူကြီးတွေလူငယ်တွေကလေးစားနေလူငယ်တွေရဲ့လှုပ်တဲ့အပေါ်မှာလည်းလူကြီးကလေးစားနေရမယ်အဲ့ဒါကိုဘာလို့ခေါ်လဲအင်ညာမညာကတော့အချင်းချင်းဟုတ်တယ်နော်အလုပ်ဆင်တဲ့အလုပ်သမားမိဘနဲ့ဆရာသမားမိဘနဲ့သာသမီဆရာသမားနဲ့တပည့်အပြန်နဲ့အညာမညာကာရဝရှိဖို့လိုတယ်အဲ့တော့ဦးဇင်းကနောက်ဆုံးစကားလုံးကိုရှင်းပြလိုက်တာဒီမှာဒီနေ့ဒီရက်ကွက်မှာလူငယ်တွေလှုပ်နေကြတာလှုပ်နေတဲ့အခါမှာလူငယ်ကလေးတွေကိုတွေ့ရတယ်အောင်တန်ဝမ်းသာတယ်အနာဂတ်သာသနာမတုလက်တဲမှာရှိတယ်လူငယ်တွေလက်တဲမှာရှိတယ်မျိုးဆက်တဲ့လူငယ်တွေရဲ့လက်တဲမှာရှိအဲ့တော့မျိုးဆက်တဲ့လူငယ်တွေလုံနေရင်မိဘတွေကဝိုင်းပြီးတော့အားပေးရမှာမဟုတ်ဘူးလားလက်ပိတ်ဆိုင်ထိုင်ပြီးအချင်းကုန်နေမဲ့သားသမီးမျိုးဆက်ရဲ့
ဘီယာဆိုင်ထိုင်မှာအချင်းကုန်ပြီးတော့ကလပ်မှာအချင်းကုန်ပြီးတော့နေမဲ့သာသမီဆိုင်လူဖြစ်ရယုံနဲ့တဲ့ဒီကလေးတွေကိုမြင့်တင်ပေးရမှာဟုတ်လားမှန်ပါဗျာဝိုင်းဝန်းပြီးတော့တို့သားကလေးအဲ့ဒီအဖြူကလေးနဲ့စိတ်တက်တွေဖြူတယ်အဲ့တော့တို့ဝိုင်းပြီးတော့အားပေးကြအောင်ကလေးတွေရဲ့စိတ်လက်ကြသွားမဲ့အရာတွေကိုမပြောအောင်ကလေးတွေကလည်းစိတ်လက်ကြခြင်းနဲ့စိတ်မဟုတ်ဘဲနဲ့စိတ်တက်တွေကြားမဲ့စကားမျိုးကြားရင်အဲ့စိတ်တက်တွေကိုမြင့်တင်ပြီးတော့ပြန်ဆဲရမှာတဲ့စာပေဖတ်ရမယ်ဘာဖတ်ရမလဲစာဖတ်ရအမေရိကန်ရဲ့စာကြည့်တိုင်းကပေပေါင်းဘယ်လောက်ရှိတယ်လို့ပြောခဲ့တယ်ကဗတ်အကြီးဆုံးစာကြည့်တိုင်းကြည့်ရလေပေဘယ်လောက်ရှိ3000ရှိတယ်3000စာကြည့်တိုင်းပေဘလောက်တော့ဒီနားမှာအမျိုးသားစာကြည့်တဲ့ကြီးတစ်ခုရှိတယ်ပေဘလောက်ရှိဟိုနားမှာအမျိုးသားစာကြည့်တဲ့ကြီးတစ်ခုရှိရမဟုတ်လားစူပါဝမ်းစင်နားမှာလေငါလည်းမရောက်ဘူးတော့မသိဘူးအဲ့တော့အမေရိကန်စာကြည့်တဲ့ကြီးကပေ3000ရှိတယ်စာအုပ်ပေါင်းဘလောက်ရှိစာအုပ်ကိုတုံးနဲ့တုံးထပ်လိုက်မယ်ဆိုလို့ရှိရင်နဲ့မိုင်ဘလောက်ရှိမိုင်ခွန်ရရှိတယ်။ရန်ကုန်နဲ့မန္တလေးမိုင်ဘယ်လောက်ရှိ။ဟမ်ဟောဗျာ။အများတို့တရေကလည်းလူနာကြီးသွားမေးသလိုဖြစ်နေ။လေးလူနာကြီးသွားမေးသလိုဖြစ်နေပါလားနော်။ဘာမှလည်းမဖြေနိုင်။တခါကနလေလူနာကြီးတဲ့လူလူပြိုလူပြိုကြီးတယောက်ရှိတယ်နလေကြီးတဲ့လူပြိုကြီးကပါတော့နလေအဲ့ဒါလူပြိုကြီးကသူ့မိတ်ဆွေတဲကတယောက်ကဆေးရုံမှာအပြင်းပြားပြားပြီးတော့တော်တော်ဝယ်ဒုက္ခရောက်နေတဲ့တိတ်မဟန်တော့အဲ့ဒါကိုသူသွားမေးမှာပဲလူနာသွားမေးတော့ငါလူနာသွားမေးတာတော့ဟုတ်တယ်ငါစကားမှငါပြန်မချမ်းနိုင်တာဘယ်လိုလုပ်မလဲအဲ့ဒီလိုသူစဉ်းစား"အိုးလူနာမေးတာတော့သူစဉ်းစားမဟုတ်ပါဘူး။နေကောင်းလားတက်တာလားလို့မေးရင် तू ကနေကောင်းပါတယ်တက်တာတယ်လို့ဖြေမှာပါပဲ။ဒါဆိုရင်လည်းငါကောင်းတယ်ကောင်းတယ်ပဲပြောမယ်။ तू ဘာသူလေးကျင့်နေတာပွားမဝင်ခင်အဲပွားမဝင်ခင်အပြင်မှာလေးကျင့်တယ်ဟာ အဲ့တော့သူကနေပြီးတော့သွားပြီးတော့အဲ့ဒီတက်ကတည်းကတည်းကရွတ်သွားတယ်ကိုပြောတဲ့စကားနဲ့စိတ်နဲ့ပဲကြာနာပြန်မကြာဟိုရောက်တော့လူနာသွားပြီးတော့လူနာကမြော့မြော့လေးကြံအဲ့တော့သူကမေးလိုက်တယ်အကိုတဲ့နေကောင်းရဲ့လားတဲ့တက်တာရဲ့လားဆိုတော့လူနာကဒီတောင်ကမကြောနိုင်တော့ဘူးထင်ပါတယ်ဘယ်တောင်ကတော့အဲ့ဒါဟိုကနေကောင်းတယ်တက်တာတယ်လို့ပြောတယ်မှတ်ပြီးတော့ကောင်းတယ်ကောင်းတယ်ပဲဟင်အဲ့တော့ဟိုကသေမဲ့လူနာတော့မျက်လုံးပြူးသွားတယ်လူနာမေးရင်သတိထားမေးအဲ့ဒီလိုမေးနော်အဲ့ဒါနဲ့ပဲကောင်းတယ်ဆိုတော့ဘာစေးတောက်လဲတဲ့ဘာစေးတောက်လဲဆိုတော့ဟိုကနေမကောင်းပါဘူးကောင်းတယ်ပြောတာဟိုကစိတ်ကတူလာလူနာအစိတ်တွေကွာအစိတ်တွေကောင်းတယ်ကောင်းတယ်အဲ့စီဆက်သွားဟာဟေးဟေးလေးကြီးတယ်ခလေးကအားပေးတယ်ဘယ်သမားတော်နဲ့ပြလဲဘယ်သမားတော်နဲ့ကုလဲဆိုတော့နည်းနည်းတော့လူနာဆောင်ရတယ်နည်းနည်းတင်းလာပြီသေမင်းနဲ့ဟေးသေမင်းနဲ့အဲ့ဒါလူနာဆောင်နေမနေဝိုင်းပြီးထုလို့မနေပြေးလာခဲ့ရအဲ့တော့ဒုဒ္ဓရမများမန္တလေးနဲ့မိုင်လည်းမသိဘာမေးမေးမသိဖြစ်မသိတာနဲ့သိတာဘယ်ဟာကောင်းမသိတာနဲ့သိတာဘယ်ဟာကောင်းတော့မသိတာပဲကောင်းတယ်သိရင်စိတ်ဆင်းရဲမဆင်းရဘူးလားတို့အရေးတော်ပုံကြီးဟေးတို့လူမျိုးတို့ဘာသာပြောက်တော့မယ်ဆိုသိတော့စိတ်ဆင်းရဲမသိတဲ့ပုံကိုယ်တွေရတော့
တံပေါက်တယ်ဝယ်သုံးစားရတာမနေ့ကဆုံးကိုငှက်ရောနော်ဆုံးကောင်းကောင်းမဖုံးပြရအောင်မနေ့ကမင်္ဂလာဆောင်တဲ့အကြောင်းမှာတံပေါက်လာကတ်တံပေါက်ကတ်ကတ်တဲ့တံပေါက်ကခွန်ဆစ်ချောက်ဒုက္ခပဲမသိတာနဲ့သိတာဘယ်ရကောင်းမသိတာဆိုဘိုက်ဝါတာပဲသိတဲ့ပုဂ္ဂိုလ်ကတော့စာထွက်ကိုယ်တော်စားထားဟိုဘက်ကမင်းတို့ဓာတ်သွေးထားကိုတော်ဝတ်အောင်စားထားစားထွက်တယ်သိပြီသားမဟုတ်လားမသိတာပဲကောင်းတယ်တခါကအမေရိကန်ဂျပန်နိုင်ငံမှာခွေးကလေးတစ်ကောင်ကသွားပြီးတော့သခင်ကိုသွားဆောင်သခင်ကတနေ့မှာရုတ်တရက်သေဆုံးသွားတီဆုံးသွားတဲ့အခါကျတော့ခွေးလေးကသူမတီဘူးတည်ရင်ရင်ခွင်းနာကြပြီးသေးမှာဒါနဲ့ယထာမှာပဲအမြဲတမ်းအဲ့ဒီဗုဒ္ဓမှာအမြဲတမ်းသောသဆောင်သခင်မလာဘူးသခင်လာမဲ့အချိန်၄နာရီအချိန်ယုံဆင်းတဲ့အချိန်အမြဲတမ်းသောဆောင်တပည့်နိုင်ငံဆိုတော့မြန်မာနိုင်ငံလိုမဆက်စုဘူးမြန်မာနိုင်ငံကဆက်စုတယ်ခွေးလည်းမနေရဘူးခွေးကြိုက်တာလည်းကြည်တာပဲဟိုကတော့ကိုယ့်နိုင်ငံကိုအလုံးလုံးနဲ့ကိုယ့်လက်ထဲမှာကိုယ်ဒေါင်းဒေါင်းဒေါင်းလူတွေသွားလိုက်ရင်ញ៉ាំနေတာပဲမြန်မာနိုင်ငံသွားရင်ထုံချိုင်းထုံချိုင်းဟိုငေးဒီတွေးအနာဂတ်ကပြောင်းဟုတ်တယ်မို့လားတခြားနိုင်ငံသူတွေကြည့်ရင်ချော်လဲမတာပဲသွားတာကိုယ်တည်းပဲမနဲ့ပြေးရတာသင်္ကန်းဝကြီးနဲ့ချော်လဲမှမနဲ့ဆိုးရပြပသွားရအဲ့တော့ခွေးကလေးတကောင်ကသခင်ကိုစောင်းပြီးတော့နေဆောင်ပြီးတော့နေတဲ့အခါကျတော့တနေ့တည်းသခင်မလာဘူးပြန်သွားတယ်စောင့်တယ်တနေ့ဒီလိုနဲ့ပဲခွေးကလေးကနှစ်တည်းကြားတယ်အလုံးကသူ့ကိုတနာလားတိလားအမှုမဲ့အမှန်မဲ့ကနေပြီးတော့သတိဖြစ်လာသတိထားလာကြအဲ့ဒါနဲ့ပဲခွေးကလေးဟာသူ့သခင်ရှိနေတယ်လို့သူ့စိတ်ထဲမှာတွေးနေတယ်တကယ်လို့သခင်သာတည်သွားပြီဆိုတဲ့သတင်းကျရင်ဒီခွေးကလေးရင်ခွင်းနာကြတည်မှာမဟုတ်ဘူးလားလောကမှာသိတာနဲ့မသိတာဘယ်ရောက်ကောင်းတစ္ဆာစီလို့ဆိုပြီးတော့ခွေးဘူတာဆိုပြီးတော့ဂျပန်ရောက်ရင်သွားသတိထားဟုတ်လားခွေးဘူတာရှိတယ်အဲ့တော့မသိတာနဲ့သိတာဘယ်ရောက်ကောင်းမသိတာဦးဇနုတ္တရေသိနေတော့စိတ်ဆင်းရဲတယ်သိတဲ့သိထိုက်တဲ့အရာကလေးတွေဟောမယ်ဆိုတော့လေဒကာကြီးကမဟောပါနဲ့ဖေဟာအဲ့တော့ကိုယ်တရားလေးကိုနှလုံးသွင်းဟောရမသိတာပဲကောင်းတယ်နော်လွယ်လွယ်လေးပဲကောင်းပါလေအဲ့တော့အမေရိကန်စာကြည့်လိုက်ကပေဘလောက်ရှိတယ်စာအုပ်တရားဘလောက်ရှိမိုင်းဘလောက်ရှိ900ရှိတယ်အဲ့တော့အနောက်နိုင်ငံကလူတွေစာတွေအများဖတ်တယ်စာတွေအများဖတ်တယ်ကတော့အသိဉာဏ်တွေကျွဲဒါဆိုဦးဇနုတ္တရေမိမယ်ဗုဒ္ဓဘာသာဘာဦးစီးပညာဦးစီးတယ်ဘာဦးစီးလဲပညာဦးစီးတဲ့ဝါရပညာမတက်ရင်ဟောဒီပါတာကိုမသိနိုင်သိနိုင်ပါမလားပညာမတက်ရင်မသိဘုရားကိုမသိနိုင်ဘူးဓမ္မကိုမသိနိုင်တန်ခါကိုမသိနိုင်တရားရဲ့အရာတောင်မသိနိုင်ဒါဆိုရင်ဦးဇင်းတို့ကိုးကွယ်နေသောအရာပညာဦးစီးတယ်ပညာတက်မှသိနိုင်တယ်ဟုတ်လားဒါကြောင့်အနောက်ကနိုင်ငံကဥရောပနိုင်ငံသားတွေကစားတယ်အများကြီးဖတ်တယ်ဒီနိုင်ငံလာရင်သူတို့ကိုယ်ကိုသူတို့ယုံကြည်မှုအပြစ်ရှိတယ်။ဘာကြောင့်လဲသူတို့မှာစားပေဖို့သူတို့ရှိတာဘယ်လိုဆက်ဆံရမလဲဘယ်လိုယဉ်ကျေးမှုရှိတယ်လဲအကုန်မသိဘူးလားသိတယ်ဒါကြောင့်မလို့လူငယ်တွေကပညာတတ်ဖို့အရေးမကြီးဘူးလားပညာတွေတဲ့မြင့်မားမှဗုဒ္ဓဘာသာဆိုတာခံယူနိုင်မှာပညာမမြင့်ရင်ဘာမဟုတ်တဲ့စီတဲ့ပါသွားနိုင်တယ်ဟုတ်လားဒါကြောင့်မလို့တတ်နိုင်ပြီစားဖတ်ရမယ်ငားကလေးတကောင်ဆွေငားကလေးဘာငားကလေးခြေထဲမှာမကူးလားကူးနေတယ်တော့အဲ့တော့ငားကလေးတကောင်ကခြေထဲမှာကူးပြီးတော့နေတော့အဲ့ဒီငားကလေးသွားမေးလိုက်ဟေးဆွေငါကလေးမင်းအလုံးဆုံးနေလားမပြောပါနဲ့ဗျာကျွန်တော်အလုံးဆုံးတယ်မအားဘူးလားမအားပါဘူးဘာလုပ်နေတာတော့ကူးနေရတာ
အေးအေးအေးမင်းတော်တော်အလုပ်ဆုံးနေရတော်တော်ကူးရတာကူးကူးကူးနော်အဲ့ဒီလိုကူးရနေပြီနောက်နေ့လာကြည့်တယ်ဆွေငါးကလေးကကူးတာကူးနေတယ်သူခီးတွင်သလားတရောင်ကတရောင်ပဲသဘောပါရဲ့လားတို့တွေအလုပ်လေးဆုံးလိုက်တာအမလေးဆုံးလိုက်တာတနစ်လာတယ်ဒီဟာတနစ်လာလေဆန်းအိုးစီတည်သလိုထုံချင်းထုံချင်းတန်စင်လေးပြောင်းသွားသလားတန်စင်လေးပြောင်းတည်ပေးပါဆိုရင်အနိုင်အမြင့်မယ်ထုံချင်းအတန်လေးနည်းနည်းပြောင်းပါထုံချင်းဆိုပြီးဒီအတန်မျိုးပဲတနစ်လာတဲ့ဒီပညာရေးတနစ်လာတဲ့ဒီစည်းဘွားရေးတနစ်လာတဲ့ဒီအသိဉာဏ်ဆိုရင်ဘုရားဘာသာကောင်းတယောက်ဖြစ်နိုင်မှာမလားကိုယ်ကိုစဉ်းစားကြအဲ့တော့ဘုရားဘာသာသည်ပညာဦးစီးသောပါဝေးကြီးမပြီးပါဘူးလုံးဝမဆွဲဆောင်ပါဘူးအေပတိကောလာလေဆုလေအချင်းအားလျော့စွာမိမိတို့ရဲ့ငြိမ်းချမ်းမှုကိုရနိုင်ပါလေဘုရားအတန်စင်တန်းမြင်ပါဗုဒ္ဓသည်အတန်စင်မြင်စင်တန်းမြင်ပါလေဗုဒ္ဓဘာသာသည်အတန်စင်တန်းမြင်ပါဘယ်သူကိုမှဒီဘာသာပါလာဖို့လိုပဲဆွဲဆောင်အိပတိကောလာပါဆုပါအကာလီကောအခါအားလျော့စွာအကျိုးကိုပေးတယ်ငြိမ်းချမ်းမှုကိုပေးတယ်ဘဝရဲ့မြင့်တက်မှုကိုပေးတယ်စိတ်ဓာတ်ပိုင်းဆံရမြင့်မားမှုကိုပေးတယ်ဘု து ကိုမှမဆွဲဘူးအထက်တန်းကြတယ်ဘယ်နေရာမှလည်းမသွားဘူးဘယ်ဘာသာကိုမှလည်းမသွားဘူးအောက်ကျမခံဘုရားဘာသာအမတန်အရှင်ပညာဦးစီးသောဝါဒပညာတွေမတတ်လို့တို့ဘုရားဘာသာတွေအာနေနေတာဟုတ်ရဲ့လားအဲ့တော့ပညာရေးစနစ်ဆိုအခုဘုရားရဲ့စာပေတွေတမိုင်းနေမရှိခဲ့ဘူးလားသမိုင်းนี่ဗုဒ္ဓစာပေသမိုင်းนี่အခုသမိုင်းนี่ပျောက်သွားတယ်အဲ့ဒါပြန်ဖော်ဖို့ကောင်းတယ်ခလေးတွေဘာမှမသိတော့ဘူး16နှစ်လောက်တွေကွာဟမှုတွေဖြစ်နေတယ်ချက်ချိုးပြခံနေရတာဘာသာပညာကြီးတွေလောကမှာအထက်တန်းကြားဖို့ဆိုတာအခု Oxford University တက္ကသိုလ်ကြီးတွေမှာဆိုလို့ရှိရင်ဥစဉ်တို့ဓမ္မပရာတို့ The Teaching of the Buddha တို့တရားတွေကိုသူတို့လေ့လာသင်ယူနေကြတယ်ဘလို့မြတ်လောကမှာဘလောက်ပဲစာရေးဆရာတွေတော်တော်ဘုရားရဲ့အတွေ့ကိုဘုရားရဲ့ဟောကြားတဲ့တရားဘယ်တော့မှမမီနိုင်ဘူးအဲ့တော့ကောင်းတယ်လာကြည့်ဒီတော့တို့တည်းဘုရားကိုဂါရဝထားဖို့မလိုဘူးလားဘုရားဂါရဝဘုရားဆိုတာဘာလဲဖယားဒါဆိုရင်ဖယားကလည်းတခြားသောဘာသာတွေမင်းနဲ့တို့ရတယ်ဖယားပဲတို့ကိုကိုွယ်ရကိုကိုွယ်ရအာတန်ရအာတန်ဘာလို့ခေါ်လဲဖယားဒါဆိုတို့ကလေတို့ကဖယားနဲ့တို့ကဗုဒ္ဓဘာလဲဗုဒ္ဓဗုဇ္ဇတိတိဗုဒ္ဓဝိဇ္ဇဝကြဖွဲ့လိုက်ပါဠိလိုမြန်မာလိုပြောရင်ဗုဇ္ဇတိတိသစ္စာ၄ပါးတရားကိုတိတတ်ဤတိတ္တမအထောက်ကြောင့်ဗုဒ္ဓဗုဒ္ဓတို့ဗုဒ္ဓကဘာလဲသစ္စာ၄ပါးတရားကိုတိတဲ့ဗုဒ္ဓသစ္စာဘယ်နှပါတော့သစ္စာဆိုတာဘာတော့အမှန်အမှန်တရား၄ပါးဒုက္ခသစ္စာနိရောဓသစ္စာသစ္စာဘယ်နှပါအကြောင်းသစ္စာအကျိုးသစ္စာအကြောင်းသစ္စာနှစ်ပါးအကျိုးသစ္စာနှစ်ပါးလေးစိတ်တသောအောက်သစ္စာနှစ်ပါးအထက်သစ္စာနှစ်ပါးအဲ့ဒီသစ္စာမသိလို့ဦးဇနုတရေသန္တရာကြီးတဲမှာမိုက်နေကြတယ်တို့ဗုဒ္ဓအဲ့ဒီသစ္စာတရားကိုသိတာဟုတ်လားဗုဒ္ဓသည်ဖန်ရှင်းစင်မဟုတ်ဘူးစိတ်ကူးရင်မဟုတ်ဘူးလက်တွေ့ predicate ဟုတ်လားစိတ်ကူးရင်လည်းလာပြီးတော့ဖျားလာမလုံးနဲ့လက်တွေ့ predicate ပြပြီးတော့ဗုဒ္ဓဟာမင်းငါ့ကိုကိုးကွယ်ရင်တော့ဒါဖြစ်မယ်ငါ့ကိုမကိုးကွယ်ဒါမဖြစ်ဘူးဆိုတဲ့ဝါဒမဟုတ်ဘူးအတ္တသမားမဟုတ်ဘူးအတ္တကြီးအတ္တနောကိုကိုကိုအာကိုရကိုလုံးမှာကိုရမယ်
လောကမှာမလုတ်ဖဲနေတော့ဘယ်ညာမှမရပါဘူးရရဲ့လားမလုတ်ဖဲနေဟိုးကလှဖြစ်တယ်ဆိုတာဒါစိတ်ကူးရှင်ရှံပဲသူကဘာကြီးသူဖြစ်နေလှမှရှိတာမဟုတ်ဘူးတပည့်ဂျိုတွေရောမရှိဘူးလားတဘာဝမကြတဲ့အရာတွေကိုပယ်နိုင်တာအဲ့ဒါလူလို့ခေါ်တယ်ဟုတ်လားဗုဒ္ဓကာရဝအဲ့တော့ဘုန်းတော်ကတို့တည်းကိုလမ်းကြောင်းတွေပြပေးခဲ့တယ်ဒီလမ်းကဒီလိုဆော့အမောင်ထဲမှာအလင်းမရှိတဲ့အမောင်ထဲမှာလမ်းပြောင်းနေတဲ့တို့တည်းကိုဒီလမ်းကသွားပါလို့လမ်းညွန်ပြလာတော့ဗုဒ္ဓဟုတ်လား6ကဘာတည်းကိုကြားမဲ့ခါမင်းစိတ်မှာ6ကဘာရှိတယ်ဒီပဲကလေးရလာရင်အဲ့ဒီ6ကဘာကလွတ်နိုင်တယ်လို့ဤပြလမ်းပြပေးတယ်ဗုဒ္ဓကလေးများဖြစ်တတ်ပြီလားကလေးချင်းပဲရှင်စေလူချင်းချင်းပဲရှင်စေအမြဲတမ်းရှင်ရဒုဗုဒ္ဓဘာသာတွေအားနေတာဘာကြောင့်လဲမသိဘူးနော်ဗုဒ္ဓရဲ့ပိဋကပင်လယ်ကြီးကဤမျိုးစုံကျေပြန့်တယ်ပညာရှိများမှသိနိုင်တယ်လေ့လာသောပုဂ္ဂိုလ်အားကောင်းသောပုဂ္ဂိုလ်တွေမှသိနိုင်တယ်အဲ့တော့ဗုဒ္ဓဗုဒ္ဓဘုံမှာဒုဗုဒ္ဓဘာသာတွေဘလောက်ဃာရဝတရားထားကြသလဲကြည့်ကြရအောင်စူတော်ကိုတပည့်ကိုအိမ်မှာဖယားမကိုးပဲဘူးလားအင်းကရုပ်ပွားတော်ကိုဘာစေဒီလို့ခေါ်လဲဥဒိဋ္ဌစေဒီပါဠိလိုကရည်ညွန်းသောစေဒီစေတီစေတီဟုတ်လားဩဋ္ဌိတစေအဲ့ဒီဩဋ္ဌိတစေတွေကမိမှုကျင်ယူလို့ထုထားတာလားလက်မအတိုင်းတာဗေဒင်ဆရာနဲ့တွေ့ထုထားတာလားအဲ့ဒါအရေးကြီးတယ်နော်ဗေဒင်ဆရာဒီတော့လည်းအပရဲ့တဲ့ကျမလေးတဲ့ဖခင်ကိုကိုွယ်ကျင်တော့အိမ်စုလေးရတယ်အိမ်တော်လေးရတယ်ခွဲပြီဆိုတော့ဖခင်လေးတဆူကိုကိုွယ်ကျင်တို့ပါဗေဒင်ဆရာကပြောလိုက်ပြီးသွန်နဲ့ခက်တန်သွန်မေကလန်ကောင်းသောနှက်ခန့်နဲ့ဆင်းရင်ကောင်းပါလေကွယ်။တမိကြိုက်တန်လေထုပါလို့ပြောလိုက်ရင်သူ့ဘာသူကြိုက်သလိုကိုးကွယ်လို့မရဘူးလား။ဒါဆိုရင်အဲ့ဒီလိုပြောလိုက်ရင်ဗေဒင်ဆရာပတ်ဆက်ရမလား။မရဘူး။အဲ့တော့ကွန်ပလိန်လေးနည်းနည်းတည့်ရမယ်။နည်းနည်းပါပါဘောပင်လေးနဲ့ချစ်ရမယ်။တမိကပါနေတမိ။တနင်္လာတမိပါပါ။အော်တနင်္လာဆိုတော့မိဖက်ကခရီးပေါ့။ခေရီဆိုတော့တမိခေရီသားထုွက်ခါဆိုတော့တနင်္လာနံဂျိုသက်ကဘလောက်တော့ဟဲ့အကိုဂျိုသက်တောင်ကိုမသိဘူး15တနေ့ကလေးတမိမပါဘူးလားတနေ့ကလေးဂျိုသက်က15ပါအဲ့တော့15လက်မထုဆိုတော့ကျန်တဲ့လက်မတွေကခိုက်တယ်လို့မဖြစ်ဘူးလားကဲဘယ်နေစရာဒါမှပတ်သက်ရမှာမဟုတ်လားလာခဲ့လာခဲ့တွက်ပေးမယ်ဖျားပေးတယ်ဖျားရတယ်မလို့ခြင်းမူလားမှတ်တာတနေ့ခင်ဒီတမိတယောက်အစင်မပြေရင်မသိမြတ်ဘူးဆိုရင်တနေ့ခင်ဒီနံကလေးကိုရေကလေးထဲမှာထည့်အုံကလေးထည့်ရေခွက်ကလေးထဲမှာထည့်ပြီးတော့ဗုဒ္ဓဂုံတော်လေးပွားပြီးတော့ဤရေလေးကဲ့သို့အေးမြပါစေဤရေလေးကဲ့သို့အေးချမ်းပါစေကြည်လင်ပါစေအဲ့ဒါရေတဖျားရေရရပဲမေတ္တာရေရရအဲ့ဒါပုစုဆာအဲ့တော့တချို့ကရေရရတချို့ကမေတ္တာရပေါ့လားဩတနေ့ကလေးသာသမီလေးငါလည်းမတည့်တဲ့သာသမီလေးမေတ္တာရေလို့အေးမြပါစေနှလုံးသားကတော့မီးလိုပူပါစေအတွင်းကအတွင်းကပါဇက်ကတော့ဤတနေ့ကနေ့သမီးလေးကျမ်းမာပါစေအတွင်းထဲကတော့သေခြင်းစိုးနဲ့သေပါစေအဲ့တော့ဘယ်လိုလုပ်ပြီးတော့မေတ္တာတွေစူးစားတော့မလဲမှန်ရလားအဲ့တော့ဘုရားကာရဝဘုရားပေါ်မှာတကယ်ကာရဝတရားယူသေးလေးစားကြရဲဆိုရင်မိမိတို့တွေဘုရားကိုနေ့တိုင်းပန်းနေကတ်ရသလားရေချမ်းကတ်ရလားဆွမ်းကတ်ရလားတဲ့ဒီကရလားဖယားဟောရှိခိုးသလားအမေရှိခိုးပါလေ
ကဲရေချမ်းကပ်ပြီဆိုလို့ရှိရင်မိမိတို့ရေကွက်ကြီးကြီးနဲ့တောက်သလိုများကတ်သလားအိမ်မြောင်တောက်ုံစားလောက်ကတ်သလားဖုံးကွက်ကြီးနဲ့ကတ်တယ်နော်ကိုကြတော့တောက်ပြီးတော့ဟိုတဆူလောက်နည်းနည်းကလေးအာ6ယုံသားလောက်ကလေးရှိတယ်ဟိုအိမ်မြောင်တောက်တဲ့ရေတောက်ကလေးကတ်ကြာကြာနာနာကလေးရေကွက်တလုံးဘလောက်ဖိုးတန်လို့တော့ဟုတ်ရလားရေအော်အဖိုးတန်ရလားကြမှာပေါ့ဘယ်ရဖို့တမ်းမလားဒီမြန်မာပြည်မှာရေပိုပိုးနေတာတပည့်နိုင်ငံတွေမှာရေရဈေးကြီးတာအေးရဈေးချိုသေးဟုတ်ရလားအဲ့တော့ရေလေးကတ်တယ်ဒါဆိုလို့ရှိရင်ဆွန်းကလေးကိုကိုစားတယ်လို့များကတ်သလားကြကြနနကတ်သလားတပတ်ခါလောက်ကလေးတော့လည်းကတ်မှာပေါ့ဟိုးနည်းနည်းကလေးပွဲစက်ကလေးအုံယုံလောက်ကလေးကတ်ပွဲစက်ရှီအောင်လောက်ကတ်အဲ့ဒါဘုရားကိုတကယ်မမြင်လို့ပါဟုတ်ရဲ့လားနောက်သစ်သီးတွေရောမကပ်ဘူးလားအမဲ့ကပ်သလားအစိမ့်ကပ်သလားအစိမ့်ကပ်ငါပြောသေးတာလည်းချို့ကအစိမ့်လိုက်ကပ်တယ်ကိုကိုတိုင်ငါပြောသေးအစိမ့်လိုက်စားကြည့်ပါလားကောင်းပါမလားဖန်တွတ်ဖန်တွတ်နေဟုတ်သလားဆန်းတယောက်အုံဒီစားကြနေလို့အထက်ကလည်းအုံဒီရမပေါ်သူတို့စီကအုံဒီမရှိဘူးနဲ့နေရာထမာတယ်အုံဒီအလုံးလိုက်ကြိုက်စားဗမာတွေအုံဒီကောင်းတယ်ကောင်းတယ်လေဘာကောင်းမှမသိဖန်တွတ်ဖန်တွတ်နဲ့အဲ့ဒီလိုနဲ့ထွေးထုတ်ထွေးထုတ်ထွေးထုတ်ရင်းကနေနောက်ဆုံးအစီရဟင်းအစီရတော့ကြီးပဲဆိုနှုတ်ပြတ်အဲ့တော့ဖန်တွတ်ဖန်တွတ်နဲ့ငပြောသေးတယ်ပဲတို့တွေစီတော်မြို့တော်တို့တွေငပြောသေးကိုအစိမ့်ကတ်သလားအမဲ့ကတ်သလားကြီးအစိမ့်ကတ်ရင်တော့အုံးတာနဲ့အတူတူပဲဗျအမဲ့တော့ကိုစားတာအဲ့တော့ဘုရားအပေါ်မှာတကယ်ကာရဝတရားထားတယ်ဆိုရင်ဖရာကိုရှစ်ခုရတာတချို့ကဇာကားလေးတကကို intrigue ဖြစ်တဲ့စိတ်ဝင်စားတဲ့ဇာကားလေးတကဆိုရင်မလွတ်တန်းကြည့်တယ်ဖရာရှစ်ခုတာဩဃာသရှစ်ခုတာဘယ်နှမိနစ်ကြာ9မိနစ်မကြာဘူး3မိနစ်တောင်ဟုတ်လားတချို့ကစီသေးတယ်ဩရှင်တော်နဲ့ရောက်မှဘုရားရှိခိုးတော့အေးငါဘုရားမရှိခိုးရသေးဘူးနန်တော်နန္ဒာငါးပါးကိုရှိခိုးပါပြီဘုရားပဲ့လက်အောင်မဲတိုက်ဆိုင်တော့ရည်တယ်ဖလုံးနဲ့ပေါက်ခံရမှာဘုရားဆိုရင်တော့ဟုတ်လားဗုဒ္ဓဂါရဝနောက်တစ်ခုဓမ္မဂါရဝဓမ္မဦးဇေလိုတဲ့ဒီကနေ့တရားပွဲကျင်းပတာဓမ္မဂါရဝတွေလုပ်နေကြတာဟုတ်ရဲ့လားဦးဇင်းကိုကျင်ယူလို့မဟုတ်ပါတရားကိုကျင်ယူလို့ဓမ္မဂါရဝလုပ်နေတယ်ဉာဏ်ဉာဏ်နဲ့တရားတွေဓမ္မဆိုတာပါလေဓမ္မရဲ့ definition လေးဘဝကန္နာရာဥဒ္ဒရာဒိနာဓမ္မဘဝကန္နာတွေဘဝရဲ့ခက်ခဲတွေဘဝရဲ့ငြိမ်းချမ်းမှုတွေဘဝရဲ့ပူလောင်မှုတွေကိုအေးမြစေတာဓမ္မလို့ခေါ်တယ်ဓမ္မဆိုတာကလေးများမှတ်တာကဘာကြီးပြတ်သွားရင်တော့အမြဲတမ်းတည်မြဲနေတဲ့အမှန်တရားကိုဓမ္မလို့ခေါ်တယ်လူတွေဘလောက်ပဲကျင့်စာရိတ္တတွေပြည့်နေပေမဲ့အမှန်တရားဆိုတာဓမ္မပဲဟုတ်ရဲ့လားဓမ္မဓမ္မတစ်လုံးရှိကဘာကြီးတစ်ခုလုံးနဲ့အုပ်ချုပ်လို့ရတယ်အဲ့တော့ဦးဇင်းတို့ဘန်ကီမွန်ပြောလိုက်အောင်မယ်သူ့ကိုမြင့်တင်တာတော့မဟုတ်ဘူးကမ္ဘာရဲ့ငြိမ်းချမ်းရေးကုလသမဂ္ဂအထွေထွေအတွင်းဘုတ်ချုပ်ဘန်ကီမွန်ဒါစကားကိုပြောခြင်းလို့ပြောတာမဟုတ်ဘူးသူတို့တွေဦးဇင်းတို့မြင့်ပြောစရာမလိုဒါပေမဲ့လည်းပဲအဲ့ဒီပုံကိုယ်တွေမြင့်တင်မြင့်ထိုက်တဲ့ပုံကိုယ်တွေဖြစ်လို့မြင့်ရမယ်ငြိမ်းချမ်းရေးကိုလွတ်လန်းတဲ့ပုံကိုဘာလက်ကင်ထားသလဲတရားလက်ကင်ထားမြမပြေလွတ်တော်ထဲမှာပြောသွားတယ်အဓိပတိတရား၄ပါးတီဗီထဲမှာလေလွတ်လိုက်တယ်ဟုတ်လားအဓိပတိတရား၄ပါးလက်ကင်ပြီးတော့ပြောမသွားဘူးလားဩကဗ္ဗရဲ့ညဉ့်ညံ့ရဲ့အတွင်းမှုချုပ်ကဘာလုပ်ထားသလဲဆိုတော့တရားလက်ကင်ထားတာပဲဒါကြောင့်မလို့သူတို့တွေဒီမြဲဥတန်းတို့ဟာဥတန်းတို့လေဥတန်းတို့လေတရားလက်ကင်ထားလို့ကဗ္ဗမှာထင်ရှားခဲ့တာပဲတရားလက်ကင်မထားရင်တော့မထင်စားနိုင်ဘူးဟုတ်ရဲ့လား
ဘဝကန္တာဥဒ္ဒရဏိနဓမ္မောဘဝကန္တာရေဘဝယကကေရေဘဝယေအင်းငိမ့်ချမှုကိုပြည့်စွမ်းနိုင်တာဓမ္မလို့ခေါ်တယ်လောကမှာပူလောင်မှုတွေဒုက္ခမျိုးစုံတွေမရှိဘူးလားအဲ့ဒီလိုနှိမ့်သက်ပေးနိုင်တာတရားဟုတ်ပြီလားအဲ့တော့ဒုဒ္ဒရေတရားကိုမြင့်တင်ပေးတယ်ကျောင်းမှာလာပြီးတော့လူငယ်လေးတွေကြိုဆိုလိုက်တာအားရလိုက်တာတို့အာဇဏီလူငယ်ကလေးတွေတကယ်အာဇဏီမျိုးဆက်တဲ့လူငယ်ကလေးတွေကျောင်းမှာစီးပြီးတော့ကျောင်းထဲကိုဝင်ပြီးတော့လာပင့်ကြတာဒီတော့မျိုးဆက်တဲ့လူငယ်ကလေးတွေကိုမွေးထုတ်ပေးတဲ့အမေတနေရာကမကျင့်တတ်ဘူးလားကျင့်တတ်နေမှာပါတို့ဘာသာတို့လူမျိုးတို့သာသနာဒီကလေးတွေလက်ထဲမှာရှိတယ်မရှိဘူးလားအမှုမဲ့အမှတ်မဲ့မနေပါနဲ့ကွယ်ကိုယ်လူမျိုးကိုချစ်ပါကိုယ်ဘာသာကိုချစ်ပါကိုယ်သာသနာတော်ကိုမျက်နှောပါနောက်တန်ခဂါရဝဘာတဲ့ဟိတန်ခဆိုတာဘာလဲညီညွတ်ချင်းဘာလဲဟိညီညွတ်ချင်းကိုတန်ခဒိဋ္ဌိသီလသမဉ္ဇတောအယုသီလတူညီမြတ်သည်ဖယတာရောတန်ခရောအယုသီလတူညီမြတာကိုဖယတာရောလို့ခေါ်တယ်အယုသီလမတူညီမမြဘူးဆိုရင်တခြားလားဘုရားသားတော်ဟုတ်ရဲ့လားမဟုတ်ဘူးဒုရတိလုံနေတာအလောက်ကငင်းငန်းကြီးပဲလုံနေကြတာဒုတန်ဃာတို့တွေကလည်းစဖတ်ရမယ်နော်တရားနာရမယ်သူတော်ကောင်းစိတ်တက်ကလေးတွေထားကြရမယ်ဟုတ်ပြီလားတံဃေစိတ်တံပတ္တိတတံဃာနုဟိတကာရဘောတံဃောဘုဒ္ဓဇဓမ္မောဇာတာရုညယတိတံဃောတံဃာရောအရှင်သူမြတ်တို့သည်နောငါတို့ဟိတကာရဘောအကျိုးစီးပွားကိုဆောင်ရွက်နေရတဲ့ပုဂ္ဂိုလ်ဖြစ်ပါပေ၏တံဃာဆိုတာပြည်သူလူတို့ရဲ့အကျိုးကိုဆောင်ရွက်နေသောပုဂ္ဂိုလ်ပါဟုတ်ရဲ့လားဗျာတံဃာဆိုတာပြည်သူလူလူတွေရဲ့အကျိုးကိုဘာကြောင့်ဆောင်ရွက်နေရတာလဲပစ္စည်းလေးပါးတိုင်ကရမတွေပြည်စုံမှဥစဉ်တို့တည်းဝမ်းပြောင်းနိုင်မှာမဟုတ်လားပစ္စည်းလေးပါးတိုင်ကတိုင်ကမတွေဆွမ်းထကရမတွေစိတ်ဆင်းရဲနေတဲ့အပူတန်းတွေကိုဥစဉ်တို့ခံလို့ရပါမလားတံခောတံခရောအစဉ်သူမြတ်တို့သည်နောငါရကောဟိတကရကောကျိုးစီးပွားကိုဆောင်ရွက်နေကြတဲ့ပုဂ္ဂိုလ်တွေဖြစ်ပါပေ၏တံခရောတွေခါလေမျက်လုံးစိမ့်စိမ့်နဲ့တို့လူငယ်တွေမကြည့်စမ်းပါနဲ့မျက်လုံးစိမ့်စိမ့်နဲ့မကြည့်လိုက်ပါနဲ့အင်္ဂလိပ်လက်ထက်တုန်းကအင်္ဂလိပ်တွေကိုပြန်ပြီးတော့တော်လန်ခဲ့တဲ့ရှင်ဥတ္တမတို့ဟိုးဘက်ကဆွေကျင်ဆရာတော်တို့ဆွေကျင်မြို့ကဆရာတော်တို့အင်္ဂလိပ်ကိုလက်နက်ကင်နဲ့ပရိစိတ်တဲ့ပရိကိုင်နဲ့လက်ဟာလက်နဲ့ကိုင်ပြီးတော့ဟောဒီနိုင်ငံကြီးရဲ့ညီချမ်းရေးကိုပါဝင်ဆင်နွှဲခဲ့ရပါတယ်။ဆရာတော်ဥဒ္ဓမဆိုရင်ဦးဇင်းတို့မင်းဘုခရိုင်ဘက်ကပါဦးဇင်းကစလင်းသားပါနော်။စကုမျိုးကအင်္ဂလိပ်တပ်ကိုလူပေါင်းကျောင်းသားပေါင်းအမျိုးသားပေါင်းလူငယ်မျိုးစု600နဲ့ဝင်ပြီးတော့6000နဲ့ဝင်သိမ်းပိုက်ခဲ့တယ်။စကုစစ်တပ်ကြီးတစ်ခုလုံးကိုသိမ်းပိုက်ခဲ့ဘူးပါဒီတော့တန်ဃာတော်တွေဒီတက္ကရာမတွေဒုက္ခရောက်လာရင်အမြဲတမ်းတိုင်းသဖွယ်ယက်တီတီတာတန်ဃာပါဟုတ်ရဲ့လားနိုင်ငံအန္တရာယ်သာသနာအန္တရာယ်ကြရောက်လာရင်လည်းမြဲတမ်းကာကွယ်နေတာတန်ဃာပါဒါကြောင့်တန်ဃာတော်ဆင်သူမြတ်တို့သည်နောငါတို့ဟိတကရဟောကျိုးစီးပွားကိုဆောင်ရွက်နေကြတဲ့ပုဂ္ဂိုလ်တွေဖြစ်ပါပေ၏သဒ္ဓမာတို့ကြောင့်တန်ကိုတန်ဃာတို့ရဲ့ဘုံမမိမိရဲ့စိတ်ကိုပတန်တိဋ္ဌကြည်ညိုလိုက်ကြဇမတဲ့တန်ကိုတန်ဃာတို့ဆင်းသူမြတ်တို့ကိုနှိမ့်သာရမည်ပြုပြီးတော့ဘုဒ္ဓဖျားကို၎င်းဓမ္မောဇာတန်ဃာကို၎င်းဓမ္မောဇာတရားကို၎င်းတန်ကိုဇာတန်ဃာရဲ့ဂုံကြည့်စုကို၎င်းသာဓုကောင်းစွာညာယတိထီထီမိမိသိရပါပေရဲ့လို့ဘောဓနာပညာရှိတို့သည်အဝရတိကောင်းစွာမသွေဆိုတော်မူခဲ့ပါပြီတတိအဲ့ကြောင့်တန်ဃာတော်တွေဘုံမှာယူသည်စမ်းမှာဂါရဝတရားတွေထားကြစမ်းမှာ
ဖယားဘုံမာလေကရဝတ္တယထာကြသမတရားဘုံမာလေကရဝတ္တယထာကြသမတန်ဃာရရဲ့ဘုံမာလေပဲမျက်လုံးစိမ့်စိမ့်နဲ့အထင်သေးတဲ့အကြည့်မျိုးနဲ့မကြည့်ပါနဲ့နောက်သီလစင်ကလေးများလည်းအထင်သေးတဲ့မျက်လုံးနဲ့မကြည့်ပါနဲ့တချို့ကစူးသေးတဲ့အိမ်မာလေးဇွန်ကလေးတွေတတ်ထားတဲ့တပါးတစွန်ထွက်လုံးဝမပြင်းလို့သဟတိကဝေယဝိသကုသိုလ်ရမယ့်အရာကိုမဟုတ်ဘဲနဲ့ဒေါင်းသားသက်ဖွယ်တပါးတစွန်ဇွန်ကလည်းနဖာကလေးဇွန်လေးနဲ့ဦးသိန်းဆိုလို့ရှိရင်ဆရာလေးဆိုလို့ရှိရင်သင်္ကန်းလေးကိုယောက်ျူဇွန်ကြီးဖွက်သွားတော့တပါးတစွန်ဆိုကိုပိုင်ဇွန်နဲ့လာမဟိမူပိုင်ဇွန်နဲ့ခတ်ပြီးတော့ထည့်တော့မှတ်တာဆရာလေးများတို့တွေဆရာလေးတွေကျေးဇူးတရားမြန်မာနိုင်ငံမှာစစ်သားဥယေကလည်းမြားတန်ခါဥယေကလည်း6သိန်းကျော်လူပြိုကြီးတွေဟေးဟေးဟုတ်တယ်မလားအဲ့တော့စာချဆရာလေးတွေပြောစာချစာမရလို့ဆရာလေးတွေပြောဒီမိကဒီမျိုးတုံးမာပါတုံးမအမေသူကလည်းပြန်ပြောတယ်တူတူလေးကပ်ပြီသူတို့ချင်းရဲတယ်ပြန်မပြောဖုန်းကြီးကြောက်ဘာသူသူလည်းမျိုးတုံးပဲဒါဆိုရင်အပြိုကြီးတွေကရောမျိုးတုံးပဲလူပြိုကြီးတွေကလည်းမျိုးတုံးပဲကဲသူကြီးကတန်း60ကောင်မတက်တော့တဲ့လားအဲ့တော့တန်ဃာတော်ရဲ့အပေါ်မှာသာသနာနယ်ဝင်ဆရာလေးမြတ်ရဲ့အပေါ်မှာလေးပဲဂရုကာရဝထားလိုက်စမ်းမှာအော်တို့တွေမဆုံးမဆောင်ထိန်နိုင်တဲ့အရာတွေသူတို့ဆောင်ထိန်နိုင်တယ်တို့တွေလေးသမင်ကလေးတွေကိုဖြောင်းလိုက်လို့2000 3000ပေးရတယ်ဆရာကလေးမြတ်တော်သမင်ဖြောင်းစရာမရှိကဲကဲ3000ခံကုန်ကြခံပြီတော့များသမင်းဖြောင်းကိုရီးယားကလေးများတူသလားဟဲ့နှမျိုးလိုက်တာတော်တော်ကြာပြောတာပြောရတာတူတူဘယူတီပါလာဆိုင်တွေကခမ်းများများဟိုဘက်လှဲ့တဲ့ဒီဆိုင်ဒီဘက်လှဲ့တဲ့ဒီဆိုင်ဘုန်းကြီးတော်နောက်ဂရုံတုံးအဲ့ဒီသွားပြီးတော့900နဲ့သွားတုံးအောင်ပေါ့တန်ဃာတန်ဃာတော်အစဉ်သမြတ်တို့ရဲ့ပုံမှာမိမိတို့ရဲ့စိတ်တွေကိုကျင်ယူလိုက်စမ်းမှာတန်ဃာတော်ရဲ့ဂုံကျေးဇူးကြောင့်တို့တွေလေဖယားကို၎င်းတရားကို၎င်းတန်ဃာကို၎င်းထိတိမိမိတို့တွေသိရပါတယ်တန်ဃာရဲ့ဂုံကျေးဇူးတော့အဲ့တော့တန်ဃာပုံမှာဂရဝတရားထားပါယူသေးပါလေးစားပါမျက်နှိုးပါနောက်တစ်ခုရှစ်ခိုးပါတချို့ကအသက်ကြီးရင်ကိုရင်ကလေးများစစ်မခိုးခြင်းမို့အရတစတကုံတကံလေးအင်းဒီကလေးနဲ့သပိတ်နဲ့ကလေးကိုပိုက်ပြီးတော့တင်းဝင်းတင်းတွေဆုံးခံကြွနေတဲ့ကိုရင်ကလေးတွေကိုသာသနာပြုရာရောက်ပါတယ်ဟဲ့။ဘာပြုရာရောက်တယ်တော့တကယ့်သာသနာပြုအစစ်ပါဆုံးကလေးတစ်စုံလောင်လာသာသနာပြုအစစ်ပါဇေဒီကြီးသိမ့်ပေါင်း9000 1000လောက်တေတာသာသနာပြုမဟုတ်ပါကုသိုလ်ပဲရတယ်သာသနာပြုကျင်သလားဟဲ့ကိုရင်ကလေးတွေဆွလောင်းသပိတ်ကလေးကိုလက်မဆေးလက်ကလေးကိုလက်မဆေးပြီးတော့ကြာကြာနာနာမဲနေတဲ့သပိတ်ကလေးပေါ်မှာမိမိရဲ့ဖြူစင်နဲ့စိတ်ကလေးနဲ့အတူဖြူဖွေးတဲ့ဆွကလေးကိုလောင်းပြီးတော့ရိုးရိုးသေးသေးကလေးမမနာလေးလေးချပြီးတော့စစ်ခိုးလိုက်စမ်းမှာတချို့ကယောက်ျားလေးချင်းစစ်မခိုးခြင်းဘူးနော်အဲ့ဒါမန်နေမန်နေဘာတွေတော့ဟဲ့အဲ့ဒီမန်ဒီကတရားမရအောင်အဲ့ဒီမန်ဒီကဒုက္ခပေးမှာအဲ့ဒီမန်ဒီကဒိဋ္ဌိတွေကပ်နေတာဟုတ်ရဲ့လားနောက်တစ်ခုပါလဲဆိုရင်တန်ခါကာရဝသိက္ခာကာရဝသမာဓိကာရဝဒီကာရဝတရားတွေမပြောတော့ပါမိဘကာရဝနဲ့ဆရာကာရဝကလေးပြောမဟိဘာကာရဝနဲ့ဘာကာရဝမိဘကာရဝဒါဆိုရင်ဂါရဝတရားတွေမရှိဘူးဆိုရင်အရှင်ဖယားဘာဖြစ်နိုင်လေဂါရဝတရားတွေမရှိဘူးဆိုလို့ရှိရင်
လောကကြီးထဲမှာတဲ့ဂရဝတရားမရှိဘူးဆိုရင်အမင်္ဂလာနိုင်ငံကြီးဖြစ်မယ်။ဘာနိုင်ငံ?အမင်္ဂလာနိုင်ငံကြီးနော်။ကာရဝဇ္ဇဣတံမင်္ဂလဗုဒ္ဓမဂ္ဂတဝဇ္ဇယုတိထိုက်သောပုဂ္ဂိုလ်၏ယုတိခြင်းသည်မင်္ဂလံကောင်းမြတ်သောမင်္ဂလအခါကာလမြေပါပေ၏ယုတိထိုက်သောပုဂ္ဂိုလ်ကိုမယုတိခြင်းတော့အမင်္ဂလာပဲပေါ်ဟုတ်ရဲ့လားဗုဒ္ဓကာရဝဓမ္မကာရဝသံဃကာရဝမိဘကာရဝအာစရိယကာရဝဦးစဉ်ကထည့်လိုက်ခြင်းနဲ့နော်ကာရဝတရားဘာကြောင့်မထားတယ်လဲဆိုရင်မယုံကြည်လို့ဟိဘာလဲဟိတရားတရားမရှိလို့ဘာမရှိလို့တရားတရားအရေးကြီးတယ်မယုံကြည်လို့ဒါဆိုရင်မယုံကြည်ဘူးဆိုရင်မိကောင်ကလေးတစ်ခုမေးမယ်ကိုကိုကောယုံကြည်သလားသူများမယုံကြည်ရင်အဲ့ဒီမိကောင်လေးပြန်မေးငါသည်သူများကိုမယုံကြည်ဘူးဆိုရင်ငါတိလူများပေါ်မှာတပြုတယောက်မှမယုံကြည်ဘူးဆိုရင်ငါကိုကိုငါယုံကြည်သလားငါကိုလည်းမယုံကြည်ဘူးဆိုလူဖြစ်ရကျိုးနှက်ပါမလားဟဲ့ဟုတ်ပြီနော်နောက်မိဘကတဝါကိုထဲအသက်ရွယ်ကြီးတဲ့မိဘတွေကိုယောက်ျားမလည်းမိဘပဲချွေးမလည်းဘယ်ချွေးမမိဘမလို့ချင်းမမိပါတဲ့ငါတလင်ဘောကဇောက်ထိုးခုံချလိုက်တော့တရားလဲမထောက်နဲ့မရားလဲမကြောက်နဲ့ပြောတရားမှားထောက်တော့ဘုန်းကြီးရက်တောင်နဲ့ခောက်ခံရတဲ့ကွဲ့မရားကြောက်တော့ဘာဖြစ်လဲကောင်းဟုတ်ပါမရားကြောက်တော့ဘာဖြစ်တယ်ဆိုဒီနာကဖြစ်နေတယ်အဲ့တော့တခါတော့ငါတရားနာတဲ့အုပ်စုတုပ်စုရှိတယ်တဲ့အဲ့တော့အုပ်စုတုပ်စုကဘုန်းကြီးကပြောတယ်ဟိတ်မရကြောက်တဲ့အုပ်စုကဟိုပဲချမ်းသွားမရမကြောက်တဲ့လူနေခဲ့အကုန်လုံးကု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 နဲ့ကုန်သွားကြတယောက်တည်းပဲဆက်ဆက်ပါပါချမ်းတခါကြီးကမရမကြောက်ဘူးလားမဟုတ်ပါဘူးဖေရတဲ့သူတို့သွားတဲ့ဘက်ကိုမလိုက်နဲ့လို့အိမ်အမျိုးသမီးကမှားလိုက်လို့ပါဖေရထောက်တာထောက်ဟိတရားပါတော့ဟိထောက်ဟိငါနဲ့ဝေးနေတယ်အဲ့တော့မိဘကလည်းပဲယောက်ျားမကလည်းမိဘပါပဲချွေးမကလည်းသမီးပါပဲအဲ့ဒီဖြေမပေါ့ကွာကဲဘာဖြစ်လို့ချွေးမလို့ခေါ်ကြိုစားတက္ကရာမများတက္ကရာမများဆွေတော်မျိုးတော်များအထုဘဆွေတော်မျိုးတော်များဘာကြောင့်ချွေးမလို့ခေါ်တယ်လဲမသိပါဖယားတကယ်မသိဘူးလားမသိပါဘူးပဲဖယားဒီတောင်ကမကြုံနိုင်တော့ဘူးတင်ချွေးမဆိုတာမှတ်ထားဟဲ့ချွေးကိုမပေးတာချွေးမလို့ခေါ်တယ်ဘာဥမပေးတာရောက်ခမကမိဖို့ကြောင်းထဲမှာချွေးသုံးတန်တဲ့နဲ့ချက်လိုက်လှီးလိုက်လို့အမေအဲရကသာရောက်ခါသာရကသာလေရကသာဆိုတာဒီလိုမဟုတ်လားသားမျက်နှာကရှိတော့အမေသမီးလေအမေကိုကုလို့မယ်ဒါလေးသမီးထုတ်လိုက်မယ်လုတ်တက်တယ်အဲ့တော့မေရတော့အေးညီမလုတ်တက်ရဲ့လားလုတ်တက်တယ်မေရသမီးဒါလုတ်တက်တယ်အေးဆိုမေရရက်ကလေးခါပြီးတော့ဒါလေးထိုင်တော့အမေကချွေးကလေးနဲ့တိတ်သွားတယ်အဲ့ဒီအမေရဲ့ချွေးကလေးကိုပြောင်းယူပြီးတော့ချွေးကလေးကိုမပေးတာချွေးမလို့ခေါ်တယ်ဟဲ့ဒီလိုပဲနေမှာဟုတ်တယ်မဟုတ်လားကဲသမက်ဘာဖြစ်လို့သမက်လို့ခေါ်ဟဲ့ကောင်းများသမက်ကိုဘာလို့သမက်လို့ခေါ်သာတဲ့မစ္စေယကောင်းလို့သမဲ့လို့ခေါ်တယ်ထွင်းဆိုဟုတ်ပါတယ်သာတဲ့မစ္စေယကောင်းလို့သမဲ့လို့ခေါ်တယ်သာတဲ့မစ္စေယကောင်းတော့သမဲ့တော့ဒါပေမဲ့ဥပ္ပဝီပြောတာကတော့စဉ်းစားမိတယ်ဥပ္ပဝုကိုမင်းတရားကြီးကနေပြီးတော့
ပေါ်ဦးတဲ့လောကမှာတစ္ဆာမရှိသောပုဂ္ဂိုလ်နဲ့တစ္ဆာရှိသောပုဂ္ဂိုလ်ငါပြောစမ်းกว่าပေါ်ဦးအဲ့မှာခွေးဆွဲတာမင်းတရားရေးတဲ့အားဒါတစ္ဆာရှိဆုံးပုဂ္ဂိုလ်လို့ခေါ်ပါတယ်ခင်ဗျာတဲ့ကျွေးရင်လည်းပဲကျွေးထားတဲ့လက်ကိုပြန်ပဲတော့မှမကြိုက်ပါဘူးတဲ့တခင်ခိုင်းရာကိုလှုပ်လှုပ်ပါတယ်တကယ်နေခိုင်းသမျှကိုနေပါတယ်ရရင်လည်းပြန်မပြောဘူးပြောရလားအဲ့ဒါတစ္ဆာရှိသောဒါဆိုရင်တစ္ဆာမရှိသောပုဂ္ဂိုလ်တစ္ဆာမရှိသောပုဂ္ဂိုလ်ကတမယ်များဖြစ်ပါတယ်ခင်ဗျာတခြားလားပေါ်ဦးလားပေါ်ဦးကဖြေလိုက်တာဒါဆိုတတ်กว่าတဲ့တစ္ဆာမရှိတဲ့ကောင်ဆိုငါချင်းချင်းမုန်းနေတဲ့တတ်အဲ့တော့ပေါ်ဦးကပြန်ပြောတယ်ဩတဲ့မင်းတရားကြီးရဲ့အဲ့ဒီလိုတော့မလွတ်လိုက်ပါနဲ့တဲ့မင်းတရားကြီးကလည်းလူမြတ်သားသမီးယူထားတဲ့အတွက်ကြောင့်တမက်ပါပဲတဲ့ကျွန်တော်ကလည်းပဲလူမြတ်သားသမီးယူထားတဲ့အတွက်တမက်ပါပဲတမက်တိုင်းတော့မဟုတ်ပါဘူးတဲ့ပေါ်ဦးပြန်ဖြေသွားတယ်ဟုတ်လားဒါဆိုရင်တမက်နဲ့ရောက်ကတိနဲ့မတည့်ဘူးဘာဖြစ်လို့မတည့်တမက်နဲ့ချွေးမနဲ့တည့်တယ်တမက်နဲ့ရောက်ခမနဲ့တည့်ချွေးမနဲ့ရောက်ကတိနဲ့တည့်ယောက်ကတိနဲ့တမက်နဲ့မတည့်ဘူးဘာဖြစ်လို့ဒကာကြီးကငုံနားတာစဉ်းစားနေအေးမွေးမွေးချင်းချင်းမြေလို့လည်းကလေးပြေတာမှန်တယ်ဟုတ်တယ်လေသူကတဲ့ယောက်ျားကိုကတဲ့ယောက်ျားအထီးထီးကြီးဆိုတော့ဩမွေးမွေးချင်းချင်းမြေလို့ဗောဗျာကဲချွေးမကြမ်းချွေးမနဲ့ရောက်ခမနဲ့လည်းမတည့်ဘူးဘာဖြစ်လို့ဒါလည်းပဲအထူးထူးပဲအတူတူပဲဟုတ်လားမွေမွေချင်းချင်းမြေတို့ပဲဒီတိုင်းပဲအဲ့တော့လောကမှာချွေးမကလည်းပဲသမီးပဲဒီဘဝမတော်ပေမဲ့ဘဝကဒီပင်ဘဝတည်းမတော်ခဲ့ဘူးလားအမေရလည်းအမေပါပဲဒီကနေ့ဦးစင်ငြိမ်းချမ်းရေးတရားဟောရတော့မေချာသုံးချကြာလေကြတဲ့တရားဝင်တော့မယ်တခါကဗာရဏတိပြည်မှာသာမီနှစ်ယောက်ရှိဖခင်ကြီးတည်သွားတဲ့အခါကျတော့မေလို့သူကသားကလေးကိုအမြဲတမ်းပဲတရွတ်တရားနဲ့လှုပ်ကြွေးပြီးတော့ဆော့ဆော့လာသားကလေးကအချိန်တန်းရွယ်ရောက်တဲ့အခါမှာတော့မိခင်ကြီးကိုသားကလေးကပြန်ပြီးတော့လှုပ်ကြွေးသားကလေးအိမ်အောင်ပြုဖို့ဘယ်တော့ခါမှစိတ်မကူဘူးအမြဲတမ်းပဲမိဘလှုပ်ကြွေးဖို့ပဲခေါင်းထဲမှာအမြဲတမ်းထည့်ထားသားလေးမကလေးအဲ့ဒီလိုနဲ့မိသားစုလေးတည်းစုပျော်ပျော်ဆွင်ဆွင်နဲ့သားမီးနှစ်ယောက်နေခဲ့ကြတယ်အဲ့ဒါမိလှုပ်သူကတနည်းသားလည်းရောက်နေသားဘသားမီးနေရောက်နေရတာပြင်းလာပုံရပါတယ်သားရဲ့အိမ်အောင်ပြုပါအမိမီးချီခြင်းနဲ့သားရဲ့ဘာချီခြင်းတော့မီးချီခြင်းတို့သားကိုမြှောက်ပေးနေပြီနော်အသာလေးသူ့ဟာနဲ့သူနေတာကိုမြင်ရင်မူးထင်တယ်အမေကလည်းဗျာကျွန်တော်ဘာသူကျွန်တော်အေးစေးစေးနေတာကိုပဲအမေသားဒုက္ခရောက်တာကိုမြင်ရင်နဲ့ထင်တယ်အိမ်အောင်ကြတယ်ဆိုတာအမေကန်ဆိုးလို့ကြတယ်လို့ပြောတယ်အမေရဲ့အမျိုးသမီးများအိမ်အောင်ကြတယ်ဆိုရင်ကန်ကောင်းလို့ကြတယ်လို့ပြောတယ်အမေရဲ့ယောက်ျားကလေးများအိမ်အောင်ကြရင်ကန်ဆိုးတယ်မဟုတ်ပါဘူးသားရဲ့အမေမြည်ချင်ရင်တို့ပါသားတော့မယူနိုင်ဘူးအမေပဲသားလှုပ်ကြွေးမယ်အမေရဲ့အဲ့လိုနဲ့နေရတဲ့အခါကျတော့အမေကနည်းနည်းရှေးရယ်အဲ့ဒါအမေကသူကြိုက်တဲ့ချွေးမတယောက်ခေါ်လာအမျိုးသမီးဆိုတော့အမျိုးသမီးချင်းအကဲခတ်တတ်တာပေါ့လေဒါလေးကငါစကားနားထောက်တယ်ငါချွေးမလေးဆိုကောင်းပါပဲအနေထိုင်လေးကလည်းတော်တယ်ဟဲ့ဆိုပြီးတော့အမျိုးသမီးလေးတယောက်အိမ်ခေါ်လာဟာအမေသားမလို့ခြင်းဘူးနားမလို့ခြင်းနဲ့ယူရမှာပဲအမေစကားနားထောက်အဲ့တော့မိဘကိုပြန်မပြောတဲ့သားသမီးဆိုတော့အမေစကားနားထောင်တဲ့အတွက်ကြောင့်မလို့မယူခြင်းမဲနဲ့ယူလိုက်ရအဲ့ဒီလိုနဲ့ယူပြီးတော့လာတဲ့အခါကျတော့ချွေးမကလည်းတော်လိုက်တာဘလောက်ထီအောင်တော်သလဲဆိုမိဘကိုလေ
အပူအေးမြတ်တော့အောင်လေကျွတ်မွေအရွေးတော်သွားတယ်ထင်တာပဲဟုတ်လားအဲ့တော့တနေ့တနေ့တနေ့ကောင်းတယ်နှစ်နှစ်ကောင်းတယ်သုံးနှစ်ကြာတော့ပူချီပူချီဖြစ်လာတကြက်တကြက်ဖြစ်လာပြီနည်းနည်းကလေးစကားကလေးကအထင်ငေါ်လေးတွေနဲ့ဖြစ်လာပြီဖြစ်လာတဲ့အကြောင်းတရားကလည်းတခြားမဟုတ်ဘူးအာလုံကတော့ဘာလို့ကျင်လဲဆိုရင်သားလိုချင်နေပရိသတ်တွေလိုချင်တာပေါ့သားကမရအဖွားကလည်းမြည်လိုချင်နေသားသမီးမရတဲ့ဒုက္ခတနေ့လာလည်းပဲမရတော့ယောက်ကမနဲ့ချွေးမနဲ့မတည့်ဖြစ်လာတယ်ယောဂမလို့သူကပဇိပဇာများတယ်ထင်တယ်ယောဂမကိုချွေးမကပဇိပဇာများတယ်ထင်တယ်ယောဂမကသမီးအမတ်နဲ့သမီးဒီလိုမနေနဲ့ကွအမေတော်ဟောတယ်လို့ပရိသတ်နေရခဲ့တာဟောတယ်လို့တာရခဲ့တာကွယ်မနေလင့်နေတပြစ်ပြစ်ပြောညံ့နေတယ်တပြစ်ပြစ်ပြောတော့အဲဒီလိုပြောတဲ့ခါကျတော့ဆုံးမတဲ့ခါမှာဘာဖြစ်လဲပဇိပဇာများတယ်ထင်ပြီအဲဒီကစပြဒနာတက်တာနော်ဆေးလူတွေကတော့ကိုယ့်ရဲ့သမီးလေးတယောက်လိုထားပြီးတော့ပြောရည်ဒါပေမဲ့ချွေးမလို့သူကပဇိပဇာများသည်ချင်းသည်အပြန်လန်အပြန်လန်တော့ကိုယ်လည်းပဲဖြစ်ခဲ့မှာပဲကိုယ်လည်းနောက်ဖြစ်အောင်ပါအဲ့ဒီလိုနဲ့နောက်ဆုံးဘာဖြစ်လာတော့ဆိုတော့မတက်မတက်မမြတ်ဖြစ်လာတော့ကြမ်းကြမ်းတန်းတန်းညီပြောလာပြီအမေကြီးကိုနှိပ်စက်တဲ့အရှင်ရောက်လာနောက်ဆုံးယောက်ျားလှုပ်သူပြန်လာလို့ရှိရင်ယောက်ျားဟိုတဲ့နဲ့တော့မေးရလေပဇိပဇာတော်တော်များတယ်တော့သားသမီးမရတာတခြားကြောင့်မဟုတ်ဘူးတော့မေးပဇိပဇာများလို့တော့အမေအိမ်မှာရှိတာမင်္ဂလာမရှိဘူးဘာမရှိဘူးမင်္ဂလာမရှိဘူးဆိုပြီးတော့ယောက်ျားကိုတိုင်းယောက်ျားလူသူကကြိမ်မောင်းတယ်မင်းငါမေအဲ့ဒီလိုမပြောနဲ့ငါမင်းကိုချစ်လို့ယူရတာမဟုတ်ဘူးငါမေကတင်ပေးသားလို့ငါယူလာတာမင်းကိုငါချစ်လို့ငါအမေနဲ့မင်းသွေးခွဲမဲ့စကားမပြောနဲ့အဲ့ဒီလိုပြောတော့ယောက်ျားမျက်နှာမော့ကြည့်တော့တကယ်လို့ပဲယောက်ျားပဲငါအိမ်ဘဝနှင်ချမှာပဲဆိုပြီးတော့ယောက်ျားအကြိုက်လိုက်ပြီးတော့ချွေးမကယောက်ကမနဲ့ပြန်တဲ့အောင်နေပြန်လေယောက်ျားမရှိတဲ့ချိန်မှာကကလာမယာကုကိုငန်းအောင်လှုပ်တယ်တမီးရဲ့ငန်းလိုက်တာဆိုလို့ရှိရင်စားမပါတဲ့ဟာလှုပ်ပေးတယ်ပူတယ်ဆိုလို့ရှိရင်နည်းနည်းကလေးပူတယ်ဆိုလို့ရှိရင်ဒါပူအေးအောင်လှုပ်ပြတယ်အေးလိုချင်တယ်ဆိုလို့ရှိရင်အပူတွေကိုပေးတယ်ပြောင်းပြန်တယ်လေကတိကောက်ဖြစ်အောင်ဓာဝတံွက်တွေကိုလွှတ်ချတယ်ဆဲဆိုတဲ့တိုင်းထွာတယ်အမေကြီးကိုနော်တချို့ကစီသေးတယ်မိဘကိုလေပြောလို့မရတော့တချို့နိုင်ငံကိုပိတ်ကန်ချလိုက်တာဘောင်းဆိုပြီးတချို့ကမိဘကိုပြန်ပြီးတော့မပြုံးရဲ့လို့တချို့ကဒီဝေကြီးကိုဂိုင်ပေါက်လိုက်တယ်အမေကိုဂိုင်ပေါက်လိုက်တာတချို့ကမိဘကိုပြန်မလို့ရဲ့လို့တကားကိုလက်သီးနဲ့ထိုးလိုက်တယ်အမေကောင်ကိုထိုးလိုက်တာတူတူပဲနော်အဖေကောင်ကိုထိုးလိုက်တာအမေနဲ့တူတူပဲစိတ်တို့ပြတော်မှာဒေါသဖြစ်တယ်ဆိုလို့ရှိရင်ခြေောင်းနဲ့နိုင်ရန်ကိုကန်တယ်အမေကိုကန်တာနဲ့အတူတူပဲအဲ့တော့ယောက်ျားမကလည်းပဲအမေပဲအဲ့ဒီလိုနဲ့အချင်းချင်းကားကားများပြီးတော့လာတဲ့အခါကျတော့ယောက်ျားကိုပြန်ယောက်ျားအိမ်ပြန်လာရင်တိုင်ပြန်တယ်ယောက်ျားကလည်းပဲပုရုဇဉ်ဖြစ်တော့မယံပြောတော့တလားယောက်ျားမိဘပြောတော့တလမယံပြောတော့တညတဲ့တညဘာမဟုတ်ပါဘူးတညနဲ့ညာညာပေါင်းများစွာပြောတဲ့အချိန်အညာကင်ပြောတာဟုတ်ဗျာညကြမှာပြောတာနော်နေ့လည်နေခင်စိတ်ဆိုးနေတဲ့အချိန်မပြောဘူးညကြမှာသူပြောတယ်ယောက်ျားကလည်းပုရုဇဉ်ဖြစ်တဲ့အတွက်အကြောင်းမလို့ညာပေါင်းများစွာပြောတဲ့အခါမိဘရဲ့စကားကိုဇနီးရဲ့စကားကိုယုံကြည်လာယုံကြည်လာတဲ့အခါကျတော့အမေကိုအချိုးတက်ပြီးတော့အမေကိုသားပြောစရာရှိတယ်အမေရဲ့
ယောဘသားရဲ့အမေလေးမြည်ချင်တယ်မဟုတ်လားချီချင်တာပေါ့သားရဲ့မြည်ချင်တယ်ဆိုရင်သားပြောတဲ့စကားနားထောင်ပါအမေမြည်ချင်တယ်ဆိုရင်အမေလေးဒီအင်းကနေခဏလေးဆင်းပေးပါလားအချိုသက်ပြောအမေလိုချင်တယ်မြည်ရပါလိမ့်မယ်ဆိုပြီးတော့မိဘကြီးဘာလုပ်လဲနှင်းချတာမိဘကြီးဘာလုပ်လဲနှင်းချမိဘကြီးနှင်းချပြီးတော့မိဘကြီးသူများအိမ်မှာအခိုင်းစေလို့ရလူအပေါင်းအားလူသားအပြည့်တို့တည်ယူဖို့ဆောင်ဒုက္ခတောင်ကြီးအမောင်စီလေသာသမီတန်ခါစီခံသူမွေးမြူဝင်ရဲ့အသက်နဲ့လဲသူအမူအမောမညူသောသူတဲ့လောကမှာလေလူဖြစ်လာတာဆိုတာမိဘတွေမွေးထုတ်ပေးလို့ပါဟုတ်ရဲ့လားမိဘတွေကမေတ္တာတရားတွေဖွင့်ထားလို့မေတ္တာတရားတွေဖွင့်ထားလို့လောကမှာဥစဉ်တို့တွေသာသမီတွေတွေလူပြေလောကကိုရောက်စီပြီးတော့လာကြတာမှန်ရဲ့လားသာသမီဆိုတဲ့မိမိရဲ့သွေးသားကလေးကိုမြင်ရင်လို့လေမိဘတွေမွေးထုတ်ပေးခဲ့တာမှန်ရဲ့လားလူအပေါင်းအားလူသားအပြည့်တို့တည်ယူပို့ဆောင်ဒုက္ခတောင်ကြီးအမောင်စီလေသာသမီဣဒံခါစီခံသူဒုက္ခတွေဘလောက်ပဲဖြစ်ပါစေတဲ့သာသမီခံတန်းကိုရင်ကော့ပြီးတော့ခံတာဟုတ်ရဲ့လားတနေ့ကိုပရိသန်တွေတည်ပြီဆိုရင်တញ្ញံကိုဘယ်နှခေါက်တဲ့တော့တနေ့တញ្ញံကို3ခေါက်တဲ့နော်ဟုတ်လားအမူအမောမညူသောသူတဲ့အခုတော့မိဘကိုနှင်ချတာသာသမီများပရိသန်တွေတည်ပြီဆိုရင်မိဘတွေမှလေခေါင်းတွေကမူးလိုက်တာအညာတလေးမှဆိုပစိုးကြီးရေစွတ်ပြီးတော့အဲ့ဒီခေါင်းမူးတာလေးတက်တာအောင်ဆိုပြီးတော့ပစိုးစုပ်ကြီးနဲ့အုံထားအမောအမောမညူသောသူမွေမြူဝင့်ရဲ့အသက်နဲ့လဲသူအသက်နဲ့လဲခဲ့တာနော်ဟုတ်ရဲ့လားအသက်နဲ့လဲပြီးတော့မွေခဲ့ရတဲ့အမေကိုအခုတော့အိမ်ဘောကနေနှင်ချပြီအေးမြမေထင်အပူရိပ်မခိုးလူမသိအောင်ကြိတ်မိတ်ကငိုအိမ်ရမယ်ထင်ပြီးတော့လေမိဘများကသာသမီအိမ်လိုက်ပြီးတော့နေရသာသမီအိမ်မှာလိုက်ပြီးတော့နေရတဲ့အခါကျတော့လေကိုလူများသာသမီများကိုယ့်အိမ်မှာနေလို့အိမ်ရမယ်ထင်သွားတာဒါပေမဲ့အဲ့ဒီအိမ်မှာလိုက်ပြီးတော့ခါကျတော့အပူရိပ်မှာခိုးနေရသလိုအမေဒီမှာပြောချင်တာလည်းပြောလို့မရဘူးငေါက်တယ်များတဲ့အမေခံရတဲ့တခါတလေမှလေညီတို့ကလည်းအေးငါပဲသိမလဲမသိပါဘူးအေးဆိုပြီးတော့စကလုံးလေးတွေကိုဖြောချခဲ့ရတာမဟုတ်လားဟုတ်လားသာသမီတွေမိဘကြီးမှခိုးစဉ်ခါကာလတုန်းကလဖက်ရည်ဆိုင်သွားမယ်ဗျာအိမ်ပြန်လာရင်ထမင်းစားမှောက်အိတ်ယုံမဲ့အမေကဆူရလားမအေးချမ်းဘူးလားအမေကနေပြီးတော့တရားဝဲသူမဟုတ်လေပတ်ပြီးတော့ပြန်လာရင်ဒီဟာကြီးလေဆိုတဲ့ဒစိမ့်နေဖက်ပြီးတော့တော်မေအတင်းလိုက်ပြောနေတာပဲဒီလိုမဟုတ်လားအတင်းပြောနေတာပဲအိမ်မှလည်းမကဘူးဆိုပြီးတော့ပစိပစာမိဘကြီးကိုရန်သူကြီးတယောက်လို့မဟုတ်ဘူးလားအေးမြမဲထင်အပူအေးမြမဲထင်အပူရိမ့်မှခိုးလူမသိအောင်ချိန်မိတ်ကတိုက်ခန်းနဲ့မှငိုခဲ့ရတဲ့အမေရဲ့မျက်ရည်တွေသာသမီမိဘရဲ့မျက်ရည်တွေဆက်သာသမီဆင်းရဲတက်တဲ့ကွယ်ဆိုပြီးတော့အဲ့ဒီငါမျက်ရည်တွေမကြပါစေနဲ့ဆိုပြီးတော့လေအတွင်းထဲမှာအိမ်ကန်းထဲမှာမိမိရဲ့မျက်ရည်တွေကိုမျိုးသိပ်ပြီးတော့ငိုခဲ့ရတဲ့အမေတွေအများကြီးပဲနော်မရှိဘူးလားအခုလေကြည်သမအောင်နှင်ပြီးတော့ချလိုက်တာလေ
အမေသူများအိမ်မှာကျွန်းသွားလို့ရတယ်အသက်နဲ့လဲပြီးတော့မွေးခဲ့ရတဲ့အမေကိုရရက်ဆက်ဆက်ကြည့်အိမ်ပေါ်ကနေပြီးတော့နှင်ချလိုက်တာဟုတ်ရဲ့လားမိဘတွေမှာသာသမီတွေရပြီးတဲ့ခါကာလတုန်းမှာသာကလေးပရိသန်တွေဆွေးတဲ့အချိန်ခါကာလမှာစပြီးတော့မိဘတွေမှာအဆက်ကြောတွေလည်းမပြတ်ခဲ့ဘူးလားအပြူစင်ဘွားတော်ကဆက်လိုက်တာလေလေချင်းလေးတက်တက်တောင်းဆက်တာသာသမီပရိသန်လေးစပြီးတော့တဲစဉ်ခါကာလကစပြီးတော့ဟိုနာလေးအန်းလိုက်ဒီနာလေးအန်းလိုက်မဆက်နိုင်စာဆက်သိရဲ့လားမိဘတွေမှာလည်းပဲအလှတရားတွေလည်းပဲပြက်ခရပြီးခန္ဓာကိုယ်လေးကိုအလှတရားတွေဖန်ဆင်းခဲ့ပေမဲ့အမြဲတမ်းလှအောင်ပြင်ဆင်ခဲ့ပေမဲ့ရင်သွေးလေးကိုမေတ္တာတရားနဲ့မွေးဖွားတော့မယ်အချိန်ကာလမှာစပြီးတော့အမေလေးငပူတင်းကြီးများလို့ဘလို့ကြီးများတော့ဟဲ့ငပူတင်းငါမြင်ဘူးလားဘိုက်ကလေးကမှုတ်လိုက်ရဲ့ဘိုက်ကလေးကဖြူပါဖောင်းပြီးတော့အလှပါအောင်မလားဘယ်လိုပဲဝိစုံလေးလှမ်းအောင်ဝိစင်မိမဲ့လည်းပဲတကူလုံးချွတ်ကြည့်လိုက်ရင်ဘာဖြစ်တယ်ငပူတင်းကြီးများလို့ပဲအဆက်တရားတွေမကင်းမကဲရဘူးလားကိုကြတော့ကြည်သားမအောင်မိဘစီမဇာတိရဲ့ဇာတိစီမဘဝဖြစ်၏မိဘစီမဘာဖြစ်တယ်ဟဲ့ဇာတိဖြစ်တာပါတဲ့မိဘဖြစ်မှမိဘစီမလူဖြစ်တာပါဟုတ်ရဲ့လားမိဘစီမဇာတိရဲ့ဇာတိစီမဘဝဖြစ်၏ဘဝဖြစ်သည်လူဖြစ်ပြီလားစဉ်းစားသမိသားတို့စီဘွားပြေဆုံးကြီးဘွားယုံဖြင့်လူကုန်သိခါစီနိုင်ပါသလားမိမိကိုယ်ကိုယ်လေးစီဘွားဥစ္စာတွေပြေဆုံးပြီဆိုရင်ကိုလူပီတာပြီလားဟုတ်ရဲ့လားမိဘတာဝန်မကြည့်ဘဲနဲ့တာကြီးတစ်လုံးကာကြီးတစ်စီးပြီးတစ်စီးတာကြီးတစ်လုံးပြီးတစ်လုံးရှောက်ပြီးတော့နေတော့အမေအတွက်တော့သတင်းကျုပ်ကလေးများတကယ်ကြော့ရရလားကြော့ကိုထမိန်လေးတစ်ထည်မွေးနေပွဲတွေမှာလည်းပဲထမိန်လေးတစ်ထည်ကိုမိဘကိုကြော့ဖို့သတိရကြရလားအမေအဲ့ဒီနေ့အသက်ပြေးမွေးခဲ့တာအမေအဲ့ဒီနေ့အနှီးစုပ်တွေမှာသွေးပုံများစွာလိမ့်ကြံခဲ့ရတာမွေးနေ့မှာအမေကိုများထမိန်လေးတစ်ထည်လှူရလားတရင်နေကျွတ်သွားပြီတရင်ကျွတ်ပြီသူတော်ကောင်းတွေတရင်ကျွတ်သွားပြီမိဘကိုကတော့ရလားမိဘကိုကားကြီးတစ်စီးတိုက်ကလေးတစ်စုံတိုက်ကလေးတစ်လုံးများကတော့ရလားကတော့ပါလေတရုတ်မုံလေးတစ်ထုပ်နှထောင်တန်းကလေးမုံလေးတစ်ထုပ်လှူတယ်အမေလို့သူကတတောင်းပြန်ရမယ်ဆိုပြီးတော့လှူကြပါလေစွန့်မယ်ဆိုပြီးတော့အမေလို့သူကလည်းဖေလို့သူကလည်းဩငါသားလေးကတိတ်တိတတာပဲမုံကပရဏာမဟုတ်ပါဘူးကေတိတတဲ့သားကလေးရောမုံဘူးတတောင်းမုံဘူးတသိန်းဆိုပြီးတော့ပြီးလိုက်တာဟုတ်ရဲ့လားမိဘတောင်းမှပစ္စည်းဥစ္စာစီမခင်တွေ့ကြတာစီဘာပြေဆုံးကြည်ဝယုံဖြင့်လူကုန်သိခါစီနိုင်ပါသလားလက်မှတ်ဆုံးဆုံးဘဝဝင်ယုံကြောင့်လူကုန်သိခါတင့်နိုင်ပါသလားအမေကြောင့်အမေကနေပြီးတော့လေဈေးခံတော့ကလေးကိုရွယ်ပြီးတော့ဘွဲ့ရီရအောင်တင်ပြလိုက်တာတပွဲပြီးတပွဲအဲ့ဒီဘွဲ့ရီရပြီးတော့မိဘကျေစုတရားကိုပြန်မစားဘဲနဲ့မိဘကိုအမှုမဲ့အမှန်မဲ့ထားကြတဲ့လူကုန်လေမှာငါအမေကြောင့်ငါဒီလိုဖြစ်တာငါအမေကြောင့်ငါအဖေကြောင့်ပညာတွေတတ်တာပါလို့လူကုန်လေမှာမဝင်ကြွပါလက်မဆုံဆုံဘဝင်ယုံကြောင့်လူကုန်သိခါတက်နိုင်ပါသလားပြီးအမေမစတာဘလောက်ပဲပွဲတွေရရမိဘတာဝန်မကြည့်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတကယ်ကိုလူလေမှာတက်နိုင်ပါသလားလမစုံစုံဘဝယုံကြောင့်လူကုန်သိခါတက်နိုင်ပါသလားလူဆိုသည်ကလူတရားနဲ့လူသားတာဝန်လူမကြုံမှုလူလုံးမသာလူနိုင်မှတ်တယ်လူလုံးမသာဘာနဲ့မှားတာတော့
လူမကြွမလူပြီးသားကြပါလေလို့ပန္ဒီတံပညာရှိတို့သည်အဝရတုမိဘကိုစုံကံမိဘကိုပုံကံမိဘကိုပြန်ပြောလို့ရတဲ့သားဆိုသမီးဆိုများသိဖို့အရွေတဲ့ကောင်းစွာမသွေးဆိုတော်မူခဲ့ပါပေတည်းကြည်သမုံမိဘကြီးကတော့လေအသက်နဲ့လဲပြီးတော့မွေးဖွဲခဲ့ရတဲ့အမေကြီးကိုအခုတော့ဗာလုပ်တယ်အခုတော့အိမ်မောကနေပြီးတော့နှင်ချတယ်မယားစကားနော်နှင်ချတယ်အမေကြီးမလေးလူများအိမ်မှာကြုံခံရတယ်ကြီးစအမေတွေမှာတော့သားသမီးတွေအတွက်ဒုက္ခမျိုးစုံမခံခဲ့ရဘူးလားဒီမြန်ကုန်မျိုးတော်မတည်ဖို့တော်တလေးမှာဆိုရင်လေတချို့အသက်ရွယ်ကြီးပြီးတော့ဈေးခံလောင်းကလေးကိုကောင်းမွန်ရွယ်ပြီးတော့တရွာဝင်တရွာထက်ဈေးလှည့်ပြီးတော့ရောင်းရတဲ့မိဘတွေရောမရှိဘူးလားအဲ့ဒါကိုပညာရှိတွေကဖွဲ့ထားတဲ့ကြပြားလေးတပုတ်ကောင်းလို့ပါသူများတွေဟောဖို့မှာပါဟုတ်လားအမတန်ကောင်းလို့ပညာရှင်တွေဖွဲ့ထားတဲ့စကားလေးဖဏပအမိတို့တဲ့ကြောအမေရွာစဉ်ကြောဖြတ်ကောင်းရွက်ပြတ်ထူဖဏပအမိတို့တဲ့ကြောအမေရွာစဉ်ကြောဖြတ်ကောင်းရွက်ပြတ်ထူမယမနာသွာမှတကြတပြားစားရတဲ့အမေအကြွေးကြွေလာတဲ့ဇီးသည်မအမိဟာလေအမိကြည်စံတော်ဖဏပအမိတို့တကြောအမိရွာစင်းနေကြောဖြတ်ခေါင်းရွက်ဖြတ်ထိုးမယမနာသောမှတကြတပြားစားရတဲ့အမိဘလောက်ပဲသာသမီးတွေအတွက်ရောင်းဝယ်ဖောက်ခါရပေမဲ့ကြွေးတည်နေပဲသာသမီးတွေပွဲရဖို့အတွက်တရွတ်တအင်းကငွေကိုလှဲ့ယူလိုက်ဒီအင်းကိုလှဲ့ပြတ်ဆက်လိုက်ဒီအင်းကလှဲ့ယူလိုက်ဟိုအင်းကိုလှဲ့ဆက်လိုက်မိဘတွေမှာအကျွေးတွေနေဒါပေမဲ့အကျွေးတွေကျွေးပြီးမဲ့အမေဟာအမေပါခြေတရာဝေကဲပြည့်တစားအမေဟာလေအမေနောက်ဆုံးအနေနဲ့အမေကလေမကောင်းတာလုပ်ပြီးတော့ပြည့်တစားလုပ်ငန်းလုပ်နေတောင်မှအမေဟာအမေပဲတဲ့ဆရာကြီးဥဒုခနော်အကြောင်းတရားမွေသတောင်းစားအမိဟာလေအမိတဲ့အမိဟာမွေးနေပြီမဲ့ဆင်းရဲနေပြီမဲ့အမိဟာလေအမိပဲတဲ့ဗျာရွာစဉ်ကြောဖြတ်ကောင်းရဲ့ပြတ်တို့မယမနာသွားမှတကြတပြားစားရတဲ့အမိအကျွေးကျွေးလာတဲ့ဇီးသည်မအမိဟာလေအမိသမီးသားတွေကြည်ထွားစေရောလို့စီးပွားအထွေထွေသမီးသားတွေကြည်ထွားစေရောလို့စီးပွားအထွေထွေစိမ့်ဆွေဗရမြအိနေကားနဲ့ငွေသားအမွေပေးနိုင်မှအမေမဟုတ်တဲ့ငွေသားအမွေပေးနိုင်မှအမေမဟုတ်ပါဘူးတဲ့စိမ့်ရဲ့ဆွေရဲ့တိုက်ရဲ့ကားရဲ့ပေးနိုင်မှအမေမဟုတ်ပါဘူးတဲ့ဂျိုင်နဲ့နဲ့တဲတဲ့လှဲခင်တိုးဘက်ကဘေးဘဲအယိုးဟင်းတစ်ဖက်စီဝေဦးဇင်းတို့ဟိုဘက်ကစိတ်ကမ်းဘက်မှာတဲကလေးတွေနဲ့နေကြတဲ့မိသားစုတွေရှိကြမှာပါပဲတန်းသွားရင်မြင်ဘူးမယ်နော်အဲ့ဒါအမေကလေဟိုဘက်ကလေးတိုးနေလိုက်ဒီဘက်ကလေးတိုးပြီးတော့ဖဲ့ပြီးတော့နေကြရတယ်အယိုးဟင်းတစ်ဖက်စီဝေတဲ့ကြီးစံကိုကြတော့အယိုးဟင်းလေးကြံတဲ့ဟိရီလေးတောက်ပြီးတော့သားသမီးကြတော့တစ်ဖက်စီတစ်ဖက်စီဝေကြတယ်မိဘရဲ့မေတ္တာတရားတွေနော်အခုကြတော့နှင်ချတယ်နော်ထမေအတူတော့ဘိုင်မောက်တော့အတူတူဆစ်ဆစ်ဆစ်အရေးခင်းတော့လေထမေရေတောက်ကြတဲ့မိသားစုတွေတဲ့စီချင်းစီမှာပဲနော်ဒုက္ခရောက်ကြဆံကလေးဝေစားရတဲ့ပုံကိုယ်တွေအများကြီးပဲဦးဇင်းတို့တွေမှာဦးဇင်းတို့ငငယ်တုန်းကဆိုရင်ဆစ်ဆစ်ဆစ်အရေးခင်းတော့ငါဆိုလို့ရှိရင်ဦးဇင်းတို့တပိတ်တဲမှာကြည်လိုက်ရင်ပြောင်းဘူးထမင်းနဲ့နော်ဘာရောဦးဇင်းတို့ပြောင်းထမင်းခေါ်တာပေါ့ပြောင်းလို့ပြောင်းမှုတို့ဖွတ်ပြီးတော့အဲ့ဒါဆန်းနဲ့ရောပြီးတော့ချဲတဲ့ကြောင်းထဲမှာကြည်လိုက်ရင်ပြည်တော်စုတိုင်းရင်သားဆွမ်းနေပဲဟုတ်လားထမင်းတို့တော့ဘိုင်မောက်တော့အတူတူရှင်တော်မစီခြုံဆောင်မစီခင်းအေးစရာဖြာမစီလို့ချင်းကိုသွေးလိုအတူတူကြဘိုးသွေးလိုအတူတူ
အဘူမြဝေဒုက္ခကိုပုံမူလိနေစီပညာမွေဆွေကိုပေးလို့ယောသမုဂုံဒိက္ခမေတ္တာကျင်နာမတဘာအခြားပေးစရာမွေတော်လေအမေဟာအမေပဲလျေလို့ပန္တိတံပညာရှိတို့သည်အဝရတိမိဘကိုပုံငန်းမိဘကိုဇုံငန်းမိဘကိုပြန်ပြောလိုကြတဲ့သာဇောသမီးဇုံများတိဖို့ရည်တွေ ကောင်းစွာမသေးသတိပေးဆုံးမတော်မူခဲ့ပါပြီတည်းဒီအခုတော့ကြည်သာမအောင်မိဘကြီးမှာဘာဖြစ်လဲကျွန်ခံပြီးတော့မှလူများအိမ်မနေရတယ်အဲ့ဒါဗျာထန်သည့်ကြွေကြိုက်ကြီးနေကြိုက်ဆိုသလိုမိဘကြီးနှင်ချမှချွေးမကလည်းပရိသန်တွေတဲတဲ့ကိုဝင်ရတဲ့ပေါ်တော့ပရိသန်တွေဆိုတော့ပါဠိစကားလုံးဖြစ်နေတယ် မြန်မာလူပြောရင်နော်ခုဝင်တဲသွားတယ်အဲကြတော့ချွေးမကပြောအားကောင်းသွားပြီကြည်လေတဲ့တော့အမေမရှိလို့အခုမင်္ဂလာမရှိတဲ့အမေဘာမရှိတဲ့အမေတော့အမေမင်္ဂလာမရှိတဲ့အမေဟောဒီအိမ်ဦးတမ်းမှာတင်ထားလို့သာသမီမရတာတော့အမေမရှိတဲ့အတွက်ကြောင့်မလို့အခုပရိသန်တွေရပြီခလေးရပြီမျိုးဆက်ရပြီကြည်စမ်း အမေဆိုတာအိမ်ဦးနှက်ကိုမင်္ဂလာမဟုတ်ဘူးတဲ့တခြားလားကာရဝတရားတွေကင်းတာလားမြေတို့ပြောတော့နှစ်နာရီနာမယ်တဲ့ကလေးအရှင်ရောက်ပြီတဲ့ကျန်တန်ကြားလိုက်တယ်ပြီးတော့မှအဲ့တော့တော့အမေကြီးကြောင့်ဆိုပြီးတော့နောက်ဆုံးဘာဖြစ်တော့ဆိုတော့အဲ့ဒါအဲ့ဒီအတန်ကိုမေအကြီးကကြားသွားတယ် ဩจิตမောလောကမှာမိဘကျေးဇူးတရားကိုမသိတဲ့သာသုသမီးစုတွေဃာရဝတရားထားတဲ့ပုဂ္ဂိုလ်တွေကိုဃာရဝတရားမထားရင်ဒုက္ခရောက်တယ်လို့ကြားဘူးတယ်အခုတော့จิตမောငါကိုနှင်းချပြီးမှသာသမီးရတယ်ဆိုတာဧကန္တတော့တရားတည်ပြီးထင်တယ်ဘာတည်ပြီးထင်တယ် ကျေးဇူးတရားတွေကိုမသိတဲ့သာသုသမီးစုတွေကနေပြီးတော့မွေးရင်ကလေးတောင်မှဒုက္ခရောက်မယ်လို့ပြောတယ်အခုတော့ကြည်သမောင်သာကလေးတွေမွေးပြီဆိုလို့စီရင်အမှန်တရားကငါသည်ငါကိုနှင်ချလို့သာသမီးမွေးတယ်ဆိုရင်တော့လောကဧကမုတ်္ချတရားတည်သွားပြီဘာတည်သွားပြီလောကမှာကာရဝတရားတွေမရှိဘူးဆိုရင်ဘာတည်သွားပြီတရားတည်သွားပြီ အဲ့ဒါနဲ့ပဲအဲ့ဒီတက္ကမကြီးကလေတခါတည်းတရားတည်သွန်းတုတ်ဖို့သူသွားမယ်ဆိုပြီးတော့အဲ့ဒီမှာတရားတည်သွန်းတုတ်တရားကိုသွန်းတုတ်မလို့တဲ့ဘာဖြစ်လို့တော့တရားတည်သွားအဲ့ဒါနဲ့ပဲတုတ်တန်ကိုတခါတည်းဆန်နေစီတွေငြိုပ်သီးတွေကျက်သွန်းတွေအကုန်လုံးယူသွားတယ်ယူသွားပြီးတော့ဟိုကြတဲ့အခါကျတော့အယူကောင်းလေးခုကိုဖိုကနောက်လို့ သူ့မှာပါလာတဲ့အိုးနဲ့မိဖို့ပြီးတော့အဲ့ဒီမှာရေချိုးသဘင်ကိုဖားရချသုတ်တံမှာဘာလို့လဲဆိုရင်တရားတည်ဆွန့်သူဖို့သူဆွန့်ချက်တယ်ဘာတည်လို့ရောဟိလောကမှာယူတည်ထိုက်တော့ပုဂ္ဂိုလ်တွေကိုမယူသေးဘူးမယူတည်ထိုက်တဲ့ပုဂ္ဂိုလ်တွေကိုယူတည်ထိုက်တဲ့ပုဂ္ဂိုလ်တွေမယူသေးဘဲနဲ့စော်ကားလို့ကောင်းတယ်ဆိုရင်တခြားလားတရားတည်သွားတာလား ပြမထိုက်တဲ့ပုံကိုယ်တွေပြမလို့ဘာမှအကျိုးမဖြစ်ပါဘူးလို့တီးသွားတယ်လို့ခံယူထားရင်ဘာတည်သွားပြီတရားတည်သွားပြီသဘောပါရဲ့လားသဘောပါဖို့အရေးကြီးတယ်အဲ့ဒီလိုဆုံးသမယ်ရေကိုတရားမေကကောင်းဝင်ကနေပြီးတော့တည်သွားပြီပန်တုကပလာမြပြုတ်ပြပူပြင်းတဲ့အတွက်ကြောင့်မလို့ငါဘာကြောင့်ပူတယ်လဲလို့ကြည်လိုက်တဲ့အခါ လောကမှာမိဘကိုမိဘအမှန်မသိဃာရဝတရားမထားကြတဲ့ပုဂ္ဂိုလ်တွေလောကမှာကောင်းစားနေတယ်လို့ထင်နေကြတယ်။ဒါကြောင့်မလို့မိဘတည်းစိတ်ဆင်းရဲဒုက္ခပေါင်းများစွာကြုံနေကြရသည်။အဲဒါကိုအလမန်တရားကြီးလောကကြီးတည်သွားပြီဆိုပြီးတော့တင်ရေကုန်းမှာသုဒယာသုဒ္ဓဖို့ရောက်နေတယ်။သွားပြီးတော့မြင်လိုက်ပြီအမိခင်ကြီးသွားမြင်တယ်နော်။အဲ့ဒါနဲ့ငါသွားမှာပဲဆိုပြီးတရားမင်းကတုတ်တန်ကိုသွားတယ်။ တုတ်တန်ကိုသွားပြီးတော့မိတဲ့အိုးအဖွားကင်ဇာနိကစီအန်ဝေအိုစင်မဘာတွေလုံနေတာလဲသူမေးတယ်။
သင်မတူလဲဆိုတော့ကျွန်တော်တရားမင်းမှာဘာလုပ်နေတာလို့ဆိုတော့ကျွန်မဆွန့်သွတ်မလို့လေဘာဆွန့်သွတ်မလဲလောကမှာအမှန်တရားတွေတည်သွားပြီဘာတရားတွေတော့အမှန်တရားတွေတည်သွားပြီလောကမှာမမှန်သောပုံကိုယ်တွေကဥဆောင်နေကြတယ်မြတ်စွာဘုရားပြောကြတဲ့လူမိုက်တွေဥဆောင်ပြီးတော့နေမယ်ဆိုတာဒါကိုပြောတာလားမသိဘူးလောကမှာအမှန်တရားတွေတည်သွားပြီအမှန်တရားတွေကျွန်မဆွန့်သွတ်ဖို့ရောက်လာတာအဲ့ဒီလိုပြောလိုက်အဲ့လိုပြောလိုက်တဲ့အခါကျတော့သေချမ်းမင်းကနေပြီးတော့ပါဠိလိုလေးပြောတယ်။ဇေဝမိဟောဟန္နာမတောမိသမေတဝေဝအတ္တယံဣရကရောတိ။ယန္တံဝရိတဝဝိဇာယိပုဒ္ဒံသာဝဗုဒ္ဓေနကရောမိပတမံ။ကေဇာနိကစ္စည်းအနွယ်ဩစင်မာ။အဟံတရားကိုစောင်းသောငါတရားမေဇီဝမိအသက်ရှင်ပြီးတော့နေတယ်အဟံငါဒီမာတော်တည်တည်နာသမီးမပြေငါလေးမတည်ပါဘူးအမြဲတမ်းငါတရားစောင်းတဲ့ငါတရားမင်းရှိနေတယ်တဝေဝသေးအတ္တယသကျုံငါဣရဤအယတ်သို့အာကတောရောက်စီ၍လာသည်အသမီးဖြစ်ပြီငါလေးတင့်အတွက်ရောက်လာတာပါ May I help you ပေါ့ကုညီပရစီကုညီပရစီခပြပေါ့နော်အဲ့တော့တင့်အတွက်ငါရောက်လာတာတင့်အကျိုးအတွက်ငါရောက်လာတာပါရာချွေးမသည်တန်တင့်ကိုဝရိတဝါရိုက်ပုံငှင်ထုံ၍ပုဒ္ဒံသားကိုဝိသရေအကရေဖွာညာအံတဲ့ကိုချွေးမကရိုက်ပြီးတော့နှင်းထုတ်ပြီးတော့သားကိုမွေးပွားတယ်ဆိုရင်သာတို့ချွေးမကိုသဟဝပုဒ္ဒေနသာနေတကဝဗသမံပြဖို့ကဲ့သို့လွင့်ပြောင်းပြည့်စည်အောင်ကရောမိငါပြုလုပ်မယ်ကိစီအနှွေးဘာမှမပူပါနဲ့တင်းအတွက်ငါရောက်လာတာပါကျေးဇူးတရားကိုမသိတဲ့သာသမီးမွေးပွားတယ်ဆိုတဲ့တဲ့ရဲ့ချွေးမနဲ့တဲ့ရဲ့သားကိုလေပြာကဲ့သို့လွင့်ပြောက်ပျက်စီးသွားအောင်ငါတရားရဲ့တရားမင်းရဲ့စွန့်ရည်နဲ့ငါလှုပ်လိုက်မေပြောရရင်တော့တတ်ပြလိုက်မေပေါ့နော်ဟုတ်လားအဲ့တော့မိဘတွေကတောင်းဆိုဟုတ်လားပလုံးဆိုတာပြေယိုးထုံးစံရှိတဲ့သားဆိုသမီးဆိုပြေယိုးထုံးစံမရှိဘူးဆိုတဲ့စကားမရှိဘူးလားမိဘသည်အသင်းနှလုံးတောင်မှထုတ်ပေးတာဟုတ်ရဲ့လားသခင်တို့သခင်တို့မကြဘူးလားဦးဇင်းတို့လေဘာလို့လဲမသိဘူးစာရေးဆရာတယောက်ဖွဲ့ထားလားချစ်သူပြောသောတဲစကားလားပါလားချစ်သူကနေပြီးတော့အသေးနှလုံးကိုတောင်းတယ်တောင်းတဲ့အခါကျတော့အမေလို့သူကအမေရဲ့အသေးကိုလိုချင်တယ်ဆိုတော့အမေရဲ့အသေးနှလုံးကိုထုတ်မပေးဘူးလားပေးပေးလိုက်တဲ့ကအသေးနှလုံးအိုးရဲ့သားရဲ့အမေကအသက်ပြီးပြီးသားပါအသေးနှလုံးကိုဘာဖြစ်လို့သားလိုချင်တာလဲသားရဲ့ချစ်သူကလိုချင်တယ်သားစိတ်ချမ်းသာမယ်ဆိုအမေအသေးနှလုံးကိုထုတ်ယူပါသားရဲ့ဆိုပေးလိုက်တယ်ခလုတ်လဲခလုတ်တိုက်ပြီးတော့လဲမသွားဘူးလားလဲသွားတော့ဘာဖြစ်တော့သားလေးပင်နာသွားသေးလေအဲ့ကြမှာဟိုကောင်ကဘာဖြစ်လဲသားမာပြီမာပြီမေးရဲ့ဆိုတာဒီလိုလားနော်မှားကမှနောင်တရတာဟုတ်လားတခါဦးစင်ပုံမြင်လေးတပုတ်ကြားဘူးတယ်ပေါ့ဒါတကမာကြီးတွေလည်းကြားဘူးမှာပါပဲနော်ဟိုဆွေတူးရင်းနဲ့ကောင်းလေးတယောက်ကြောက်တူးရင်းနဲ့အဲ့လိုအနဲ့နဲ့ကြီးတဲ့သူတူးရတယ်တဲ့တူးရတဲ့အခါကျတော့အဲ့ဒီမှာလေအတန်နေကြရင်ជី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 ဆိုသူကြောက်နေတယ်ကြောက်နေတဲ့အခါကျတော့အဲ့မှာ तू ကအမေတချင်းလေးဆိုတဲ့မြင်လေသမ်းမကွယ်သားရဲ့ဖြစ်တယ်ဘူးနော်အမေကိုတန်းတာတယ်ဒုက္ခရောက်ရင်အမေကိုမတန်းတာဘူးလားအဲ့ဒီအချိန်မှာပဲသူအဖိုးမပြတ်နိုင်တဲ့ယရနာကြီးတလုံးကိုသူရလိုက်တယ်တွေ့သွားတယ်ကြောက်အောင်သွားတယ်အဲ့ဒီမှာတချင်းလေးသူပြောင်းသွားတယ်ချစ်သူကိုဆွေနှန်းထက်မှာထားခြင်းနဲ့ဆိုပြီးပြောင်းသွားတယ်ရင်းစိုးနော်အဲ့ဒီအနေမှာတကဘာဖြစ်လဲဆိုတော့ဖြုံလိုက်သုံးလိုက်စီဒီမတ်တွေသွားလိုက်ဟာပြောလိုက်ပါလိုက်စီးပွားမဆောင်ဆောင်အဲ့ဒီမှာနောက်ဆုံးဒုံရင်ဒုံရင်ပြန်ပြီးတော့ရောက်သွားမှာ။သားမပြီမာကြီးမေးရဲ့ဆို။ဟုတ်တော့မလား။အဲ့ဒီလိုမျိုးကောင်းကြီးရှိသေးတာ။မင်းတို့မပါစီနဲ့ကြားလား။အဲ့တော့ကကြတော့
ဒါလောက်မိဘကျေးဇူးတရားကိုနားမလဲတဲ့ပုံကိုတရားကိုပြာကဲ့သို့လွင့်ပြောက်ပျက်စီးအောင်လှုပ်လိုက်မယ်ဆိုတော့အမေကဘာဖြစ်လဲဧဝံဇတိတုဇတိတဝေဝအာဝေဝတာယဣရကတောတိအဟိဇပုံတော်သူနိတသနတ္တသံဘောရမနာကရမဝတိမာသူတောင်းဆိုတယ်ဒေဝရာဇာအိုနတ်တို့တနည်းဥဒကြမင်းတကြမင်းလေတေတင်သည်အင်းဝန်ရုပ်ဇတိအကဲ၍ငါကိုကူညီဖို့နှစ်သက်တယ်ဆိုရင်တေတင်သည်အတ္တယငါဤအတ္တယကျိုးငါဤရာဤရဲ့သို့အာကတော်ရောက်စီပြီးတော့လာတယ်ဆိုရင်ငါကျိုးတွေရောက်စီလာတယ်ဆိုရင်အဟိဇငါသည်လည်းကောင်းပုတ္တဇငါဤသာသည်လည်းကောင်းသူနိတာဇချွေးမသည်လည်းကောင်းအနတ္တဇမြည်ကလေးသည်လည်းကောင်းဒေသနံထိုလေးယောက်သောမိသားစုလေးယောက်တို့သည်တန်ဘောဓမာနတယောက်နဲ့တယောက်နားလေ၍ဝမ်းမြောက်သည်ဖြစ်၍ဂရံပျော်ရွှင်သောအင်ကြီးသို့အဝသေးမှနေလိုပါれငါကိုကူညီခြင်းလေဆိုရင်မသူ့ကိုမှဒုက္ခမပေးပါနဲ့မသိလို့တခါမိုက်တာသိထားပါလိုက်ထားလိုက်ပါသားကိုလည်းသက်စင်မြင်ခြင်းနဲ့ချွေးမကိုလည်းသက်စင်မြင်ခြင်းနဲ့မြီးကလေးကိုလည်းအသက်စင်စွာဖြင့်ပျော်ဆွေးငြိမ်းချမ်းတဲ့မိသားစုလေးတစ်ခုဖြင့်ယက်တီလိုပါတယ်သူတောင်းလိုက်တယ်အဲ့ဒီမှာတရားမင်းအံ့ဩသွားတယ်အိုးကြည်စမ်းပါအေဝံသာတေဒုစရိကတိယံနေသဟာဝတန္တနာဇဟာမိဓမ္မံတုဝဇဗုဒ္ဓဇဓမ္မောဇတုဝဇသူနိသဇနတ္တတံဘောရမရကရမဝတိတာကြည်စမ်းပါဦးဟတာနိမိမိကိုရိုက်နေသောတန်တပိရိုက်ပါတော်လည်းပဲရိုက်ဖို့ငင်ထုတ်တော်လည်းပဲဓမ္မသာသမိချွေမမိတို့ရဲ့မေတ္တာတရားကိုနှဆာမိမစွန့်လို့ကာရိယာနိအိုးစင်မာတေတင်သည့်အေဝံတုဇတိအဲ့ဒီအကူညီကိုနှစ်သက်တယ်ဆိုရင်တေတေဤအတ္တယသာကျွငါ၎င်းပုဒ္ဓောဇာသာကို၎င်းသူနိတာသာချွေးမကို၎င်းအနတ္တဇာမြေမကို၎င်းတေသတ္တတို့လေးယောက်သောမိသားစုတို့သည်တံဘောရမာနဝမ်းမြောက်ဝမ်းသာတယောက်ပေါ်တယောက်နားလေ၍မေတ္တာတရားတွေထား၍ကရံငိမ့်ချမ်းတဲ့မိသားစုကလေးအိမ်တို့အာဝတိထကောင်းစွာမသိနေကြရလေလို့နေရရတတ်တယ်လူနဲ့တို့ဇာမျက်စွာဖရသည်အာဘာစီကောင်းစွာမသိမိကြတော်မူခဲ့ပါပေတတိဒါဆိုလို့ရှိရင်မိသားစုလေးညီညာဖို့ကျွန်ုပ်ကူညီမယ်ဆိုပြီးတော့တရားမင်းရဲ့အာနုဘောစွန့်ရည်ကြောင့်တခါတည်းမိဘရဲ့ကျေးဇူးတရားတွေနားလည်လာတယ်ပေါ့အဲ့ဒီကနေပြီးတော့အမေပဲမှလည်းအမေပဲမှလည်းအမေအိုအမေအမ်မအမေပဲမှလည်းအမေပဲမှလည်းအဲ့ဒီမှာအမေကိုတန်တက်အမေမရှိမှအမေတန်တက်ကြတာနော်ဟုတ်လားအမေစီတုံးမှအာရပါရအမေလို့ခေါ်အဖေစီတုံးမှအာရပါရအဖေလို့ခေါ်ပါအမေမရှိကမှအမေတော်ခြင်းတို့သူများကိုအမေတော်ခြင်းတို့မရအမေစီစဉ်ကကလာမှာအမေကိုတန်ဖိုးထားပါအဖေကိုတန်ဖိုးထားပါအမေပဲမှလဲအမေပဲမှလဲဆိုတော့လိုက်စုံစမ်းတဲ့သုတ်တန်မှာသင်ရင်မှဆိုတော့ဩအဲ့ဒီမှာလက်ကြီးကိုမြောက်မြောက်ပြီးတော့အမေအမေဆိုပြီးတော့တခါလေးလေးသာဝချွေးမဝမြည်ကိုသုတ်တန်ကိုတွားသောတံကိုသွားပြီးတော့အမေကြီးရဲ့သဘင်ကြီးဖားရကြီးနဲ့အမေကြီးရဲ့ရောင်ဝဝရောင်တောင်တောင်ဖြစ်နေတဲ့အမေကြီးကိုကြည်ပြီးတော့မျက်ရည်တွေကြာပြီးတော့အမေရဲ့ခြေပုံမှုမှာမျက်နှာနဲ့အပ်ပြီးတော့မျက်ရည်မှုတွေရွာသွန်းကြပြီးတော့အမေတောင်းကိုခွန်းလို့ပါအမေဒါရဲ့အမေဆိုတာခွန်းလို့မှုတွေနဲ့နေတာပါအမေဆိုတာသာသမီးဘုံမှာပင်သောခါမှအာဃာရတရားထားတဲ့အမေဆိုတာမရှိပါဘူးခွန်းလုံးမတရားဒီနဲ့တားလေနေတာပါသာတို့ကသမီးတို့ကသာအမြဲတမ်းမိဘတွေကိုအာဃာရတရားထားခြင်းထားတတ်ပါတယ်အမေတို့ဆိုတာကိုယ်စုံရေးဆံရေးပါသားရဲ့နော်အမေတို့ဆိုတာဘာတော့စုံရေးဆံရေးပါပဲအမေဆိုတာဘယ်သောအခါမှသာတို့သမီးတို့ဘုံမှာမေတ္တာမပြတ်ပါဘူး
အမြဲတမ်းခွင့်လို့ပါတယ်ဆိုတဲ့အခါမှာပို့ပြီးတော့မိသားသမီးတွေမျက်ရည်ကျတယ်အေးမြမဲထင်ဘူးရိမခိုလူမဲတီအောင်ကြိတ်မိကငိုအေးမြမဲထင်လို့ဟုတ်လားအရေးမှခိုခဲ့ပြီမဲမပူလောင်ခဲ့ဘူးလားအခုတော့လေအေးချမ်းတဲ့မိသားစုလေးဖြစ်သွားအဲကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကဘေကဝေဟံတို့မြတ်အိုချစ်သားတို့တာဂရိယံဤတို့ကစ္စည်းအနွယ်စင်မသည်သူနိဒာသာချွေမနှင့်တတ်တိန်ကဝါတန်ဘောရမနာတယောက်ပေါ်တယောက်နားလဲ၍ဝမ်းမြောက်ကုန်သည်ဖြစ်၍ဂရဏအိန်သို့အဝသစ်ထနေကြ၍ဒေဝနာမိန်ဒေနာတကြမင်းဤအရိကေနာချီးမြောက်ခြင်းဖြင့်မာတာမိခင်ကိုဘုဒ္ဓဇာသာတိ၎င်းနတ္တဇာမြည်တိ၎င်းတေဥဘောထုသာဖာနှယောက်တို့သည်ဥပါရဟိတုမိဘရဲ့ကျေးဇူးကိုတည်၍ကောင်းစွာမသွေလှုပ်ကြွေးတော်မူခဲ့ပါ၏တတိမိဘရဲ့စွမ်းရည်ကြောင့်ဘာဖြစ်လဲဆိုရင်ตาဝမြီဝအာလုံးပျော်ဆွေးငြိမ်းချမ်းတဲ့မိသားစုလေးတစုဖြစ်သွားကြရတယ်ဟုတ်ရဲ့လားဒါကြောင့်မလို့တချို့မိဘတွေကသာသမီအိမ်မှာလိုက်နေရတဲ့အခါမှာအေးမြမယ်ထင်ပြီးတော့မြည်တန်ရောစင်တွေလိုက်နေကြရတယ်ဒါမြင်အေးမြမယ်ထင်ပြီးတော့ဘာဖြစ်တော့အပူရဲ့ကြီးမှခုန်နေကြရတယ်ခလေးတွေအိုင်ဒီယာနဲ့လည်းသူနဲ့လည်းကိုင်းကြီးကလေးတွေအတွေးခေါ်နဲ့လူငယ်တွေအတွေးခေါ်နဲ့စိတ်လူကြီးတွေရဲ့အယူဆလည်းမတူကြအဲ့တော့မတူရတဲ့အခါမှာမိမိဟာနေတာနေရပေမဲ့အဲ့ဒီအိမ်မနေရတာအေးချမ်းရဲ့လားအေးမြရဲ့လားဒါဆိုရင်အေးရိပ်လားအပူရိပ်လားအေးဒါကြောင့်မလို့အဲ့ပူရိပ်မှသာသမီများသည်အေးရိပ်များပေးနိုင်ပါစေနော်အေးမြများပေးပြီးတော့လိုက်စိုးလိုက်ကျေးဇူးတင်ညာသမီးသားကြည်ဘွားချမ်းသာမြည်ကျေးဇူးတင်ညာသမီးသားကြည်ဘွားချမ်းသာမြည်ကျေးဇူးမေညာသမီးသားဒုက္ခဆင်းရဲမြည်ကျေးဇူးမေညာသမီးသားဒုက္ခဆင်းရဲမြည်ဒါကြောင့်မလို့တယောက်နဲ့တယောက်မိဘဘောမှာပြန်လန်ကာရဝတရားထားပါသာသမီးကလည်းပဲမိဘသာသမီးဘကလည်းပဲသာသမီးဘောမှာကာရဝတရားတွေထားပါသာသမီးကလည်းမိဘကိုကာရဝထားပါဖယံကိုကာရဝထားပါတရားကိုကာရဝတောက်ကတန်ခါကိုကာရဝထားပါမိဘကိုကာရဝတရားထားပါလမ်းသူလမ်းသားတို့သည်လူငယ်နဲ့လူကြီးတယောင်နဲ့တယောင်ကာရဝတရားတွေထားပါဒါဆိုလို့ရှိရင်အေးမြတဲ့အရေးကြီးတခုဖြစ်ပါလိမ့်မယ်ဟုတ်ရဲ့လားအေးမြတဲ့အရေးကြီးဖြစ်ပြီးတော့မိမိတို့လိုလားတောင်းတာတော့မေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့ပဋ္ဌနာအောင်ဆိုအခါခါပြုကုန်ရသတည်းဒေသီတော်မေယံဓမ္မောဗုဒ္ဓေနာဣဇာပါတိတော်ဒေနသဗ္ဗေဒုက္ခယံဒုဇနာဣဒ္ဓသမေင္ကိနောမေမယံဒေသကပြတ်တော်တရားဟောစရာငါတိဗုဒ္ဓေနာရံတေသုတယံဘုဂိုင်းဝိပယစင်ကိုရောမြတ်ကြီးသည်ဒေသီတံဟောကြားတော်မူသောယံဓမ္မောယခုဟောကြားတဲ့အပုယိတ်ဆိုတဲ့တရားဒေသနာကိုဒေသိတံတရားလိုလာကြတဲ့အမျိုးကောင်းသားအမျိုးကောင်းသမီးများအတွက်ကောင်းစွာမသွေစီဝေါ်ကြလည်းရပါပြီ။ဒေနာတို့သောစီဘုဓမ္မဒါနာဓမ္မသာဝနာမဟာပုံညာကုသိုလ်ထူးကြောင့်သဗ္ဗေလူအယယနှက်ဖြာပြပြမမကြွေးခပင်းဥတ်သောလုံးစုံမြတ်စွာတတ္တဝါတို့သည်ဒုက္ခယံလူယနေ့ကဇာနေမရသည်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြပါမှာချမ်းကြတာသာဖြစ်ထွန်းတော်မူနိုင်ကြပါစေကုန်သတည်ခြေတော်ဆုံးဥက္ခရေရိုသေးသွားရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာဗ
ဘန်းမြို့နယ်အာဇာနီလမ်းမိသားစုများစွန်းသိန်းအောင်ပွဲပထမကြိမ်ဓမ္မပူဇာသဘင်နောက်ဆုံးအောင်ပွဲညတွင်အစီအစဉ်၃ရက်ဖြင့်ကျင်းပသွားမှာဖြစ်ပါလေရှင်ဗျာ။နံပါတ်၁အစီအစဉ်ရဆရာတော်ဖျားအားဒီကနေ့လှူဒန်းကြပါသောလူရှင်လူမပေါင်းတို့၏လှူဒန်းဆက်ကပ်မှုအားကပ္ပိယကာရကထံပေးအပ်သွားမှာဖြစ်ပါသည်ရှင်ဗျာ။နံပါတ်၂အစီအစဉ်ရလှူဒန်းကြပါသောကောင်းမှုအစုစုတို့အားရေဆက်သွင်းချ၍တာရုခေါ်ဆိုကြရန်ဖြစ်ပါသည်ဗျာ။နံပါတ်၃အစီအစဉ်ရတရားချစ်ခင်သူတော်ကောင်းပေါင်းတို့မှဗုဒ္ဓသာသနာစီရန်တိတ်တုသုံးငြိမ်ရွတ်ဆို၍တပည့်တော်မှအနက်အဓိပ္ပာယ်ကိုရွတ်ဆိုပူဇော်ပြီးလျှင်တာရုခေါ်ဆိုကြကဓမ္မသဘင်ခန္ဓာကိုရုပ်သိမ်းမှာဖြစ်ပါသည်ရှင်ဗျာ။နံပါတ်၄အစီအစဉ်ရဆရာတော်ဖျားအားဒီကနေ့လှူဒန်းကြပါသောလူရှင်လူမပေါင်းတို့၏လူရန်ဆက်ကပ်မှုအားကပ္ပိယကာရကထံပေးအပ်သွားမှာဖြစ်ပါတယ်။24ရက်17လ2012ယနေ့ညာအာဇာနီလမ်းမိသားစုများ၏စွန်သိန်းအောင်ပွဲပထမကြိမ်ဓမ္မပူဇာသွင်းတတိယနောက်ဆုံးအောင်ပွဲညတွင်ဟောကြားတော်မူသောစလင်းဆရာတော်အရှင်ဝိစိတ်တသာရဆရာတော်ဖျား၏သီလဂုဏ်၊တမာရီဂုဏ်၊ပညာဂုဏ်တို့အားအာယုံထားလျက်အလူရှင်တို့မှဓမ္မပူဇာနဝကမဆက်ကပ်လူရန်ချင်းစီစဉ်ဖြစ်ပါသည်ဖျား။အလူတော်ငွေများကိုလက်ခံပေးနိုင်ရန်ကပ္ပိယကာရကဖြင့်ကိုဖြေဖြိုးအောင်မှလက်ခံဆောင်ရွက်ပေးပါရန်ဖိတ်မတ်တကပြုအပ်ပါသည ဥယျာဉ်မြေမိသားစုမှာဓမ္မပူဇာလူတော်ငွေတသိန်းကျပ်အားမောင်ချစ်မွေးမှကိုစားစက္ကန့်လူရန်ပေးပါရန်ဖိတ်ခေါ်အပ်ပါတယ်သာဓုအာဇာနီလမ်းမိသားစု၏စုပေါင်းအလူငွေကိုအာဇာနီလမ်းမိသားစုကိုစားဥက္ကကိုအောင်မှတသိန်းကျပ်အားကတ်လူပေးပါရန်ဖိတ်ခေါ်အပ်ပါသည်သာဓုဆက်လက်ပြီးအာဇာနီလမ်းမိသားစု၏စုပေါင်းလူတော်ငွေတသိန်းကျပ်အားဦးမင်းမင်းမှကိုစားကတ်လူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးအောင်သူရင်ထွန်းညမဆွေလွင်လွင်ထွန်းနှင့်ရာစာဘွားကုမ္ပဏီမိသားစုမှဓမ္မပူဇာလူတော်ငွေတသိန်းကျပ်ကတ်လူပေးပါရန်ဖိတ်ခေါ်အပ်ပါသည်
Kuang tan so ma dhamma buza lu ro ngwe 3000 jet a sakat pe ba yan phait kho at ba de. ခொနည်းရသားသမီးတရားနာပရိသတ်တို့၏ဓမ္မပူဇာလူတော်ငွေ၄သိန်း၂,၃၅၀ကျပ်အားဥချင်းဝင်းမှကတ်လူပေးပါရန်ဖိတ်ခေါ်အပ်ပါသည်။ Susubang dema buzah lu orang wemya ma, sedeng sedang kena tahu yang aze jane, Amerika wan dolar pi bayu, taru kosu jabagong zoshe, tadu tadu tadu, nama ni si zia lu orang jabado, kau mu susu a yezat dong cawe, taru kosu jayan pi badi pi, malapa pi, dema buzah sekar lu orang ni si zia biso mi pi badi pi. စီအရောပြားထံမှတရားတော်မြတ်ကိုကောင်းမွန်ရိုသေစွာနာယူပန်းစင်ညရသည့်ဓမ္မတာဝနာကုသိုလ်စီအရောပြားအားနဝကာမဓမ္မပူဇာစက္ကန့်လူတန်းဝင်ရသည့်ကောင်းမှုကုသိုလ်တရားသဘင်ကြီးဖြစ်မြောက်ရေးအတွက်အဖက်ဖက်မှမတီထဲ့ဝင်လူတန်းကြသည့်ကောင်းမှုကုသိုလ်တရားဟောပလင်တွင်ပန်းလူတန်းရသည့်ကောင်းမှုကုသိုလ်အာဟာရဒါနကျွေးမွေးလူတန်းရသောကောင်းမှုကုသိုလ်နှင့် ဝိယဝိစ္စပြုလို့ဆောင်ရွက်ကြရပါသောကောင်းမှုကုသိုလ်အဖို့စုတို့ကိုမြားတတဝါများထတ်တူညီများရကြစေ၍အမြတမ်းပေးဝဲနိုင်ရန်အတွက်ဆရာတော်ဖျားမှာချီးမြှောက်ပေးသနာတော်မူပါယံဖျားသမီးတော်မှာရိုသေစွာရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဖျားအဲဤသမချခင်တုံးဝဲကလေးတွေနှစ်စင်ဖြစ်အောင်မတ်တင်ဝေနှစ်သိန်းထားခဲ့မယ်ကွာနောက်နေပေါအောင်လုပ်တာဟုတ်လား နောက်ပဲဖို့ကြီးပဲပင်ပင်မာတင်ဝေဖြစ်လို့ရအောင်နော်တရားဝဲတွေနေစင်ကျင်းပနိုင်အောင်မြို့ပါတာသာသနာကာကွယ်နိုင်အောင်ဟုတ်တယ်မလားလူစင်တွေအများကြီးပဲဒီမှာဗီနိုင်းဖိတ်စာလူစင်မီးစဲလူစင်ကာလူစင်တော့ဘာပဲကားတော့မသိဘူးကားတဲ့လူမှလည်းမသိဘူးကားလူစင်နဲ့ဟုတ်တယ်ကားလူစင်ပဲမှာကားလူစင်နဲ့အများကြီးရာစာဖွာကုန်တီတီမိတဲ့ แกลุงเอรีหลุดได้คําว่าลูกจีเนี่ยได้วนๆปั่นโพชัยอ่ะเนาะหุล่ะลุงเอรีลูกจีก็เนี่ยเสร็จบลาตายาได้จีทําหมดไม่ลั่นซ้มตัวได้อี้เว้ยนอกเล็กจีแล้วจีแล้วอ๋อกาวมุล่ะเอ้ยตํามาดิวันนั้นเนี่ยนักกองนี่อารมณ์ย่องนี่พี่เพราะว่าเสร็จๆก็ตกแก่ได้ไม่ย่อมมาหลุดตัวตัตวะอารมณ์เนี่ยญาญาย่องนี่พี่หุล่ะ တို့လည်းအမြဝေမေတရားတော်မှာတော့ဆောင်းထိုင်အသောတိတတရားနာတဲ့ဓမ္မသာဝနာကုသိုလ်လူတန်းကိုအဆုစုတို့ဒါနာကုသိုလ်ဥဒေနာဥဇေဟောကြားသောဓမ္မဓမ္မဒေသနာကုသိုလ်ဆုစုတို့ကိုဘဝတန္တရာအဆက်ဆက်ကတောခဲ့တဲ့မကျွမလို့သောဆွေတော်မျိုးတော်များဝမ်းမြောက်စွာတာတို့ခေါ်ပါအရှင်ဖေယ
ယနေ့ယခုတပည့်တော်တို့သည်သာသနာတော်နှင့်တွေ့ကြုံသောအခါဝယ်လူဖြစ်ကျူးနှံ့အောင်တရဏဂုံသုံးပါးနှင့်ငါးပါးသောစစ်ပါးသောသီလမြတ်ကိုကျင့်သုံးခံယူသောတိယသောသီလကုသိုလ်တရားတော်ကိုနာယူမှသာပွားများရသောဘာဝနာကုသိုလ်အရှင်ဖရာဤသာသနာပြုလုပ်ငန်းအတွေ့နဝကာမအစုစုကိုစုပေါင်း၍စုဆောင်၍လူတိုင်းရသောဒါနကုသိုလ်ဤကုသိုလ်ကံစေနာတို့ကြောင့်ဗောဓိဉာဏတသစ္စာလေးတံတရားအမှန်ကိုထိုးထွင်း၍သိမြင်နိုင်သောဗောဓိဉာဏ်ဤရရာရောက်ကြောင့်အထောက်အပံ့ကောင်းသည်ဖြစ်ရပါစေသာအရှင်ဖရာဤကောင်းမှုဤအဘောဘာဂကိုသဗ္ဗတတ္တနံယခုဘဝ၌တောစတ်တိမိခင်ဖခင်ကျေးဇူးရှင်နှင့်အတိတ်ဘဝကတောစတ်ခဲ့ဘူးသောမိခင်ဖခင်ယေຊုရှင်တို့အား၎င်းယခုဘဝ၌တောစတ်သည့်ဆွေမျိုးအတိတ်ဘဝကတောစတ်ခဲ့ဖို့သောဆွေဟောင်းမျိုးဟောင်းပြိတ္တာပေါင်းတို့အား၎င်းအထူးအဖြင့်တပည့်တော်တို့ခန္ဓာကိုယ်၌စောင့်ရနေသောကိုယ်စောင့်နဲ့အထူးအားဖြင့်ဤလမ်း၌စောင့်ရနေသောလမ်းစောင့်နဲ့အိမ်စောင့်နဲ့မြို့စောင့်နဲ့တောစောင့်နဲ့တောင်စောင့်နဲ့သာသနာတော်စောင့်နဲ့နတ်တို့တနင်းတကြမင်းငရဲတနင်းယမမင်းရေမြစ်တနင်းပြည့်ရှင်မင်းမအစထား၍31ဘုံကျင်လေကုန်သောဒုခိတဒုခိတတတဝါပေါင်းတို့အမြအမြပေဝေငါပါဤအမြအမြပေဝေငါပါဤအမြရရွိကိုစိတ်နှဖြာကျမ်းမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကျမ်းမာချမ်းသာသာသနာပြုနိုင်ကြပါစေဆရာတော်ဖျားလေးကျမ်းမာချမ်းသာနေပေါင်းနေပြည့်စုံပါပြီဗျာနံပါတ်3စီစဉ်ရ
တရားချက်ခင်သူတော်ကောင်းပေါင်းတို့မှာဗုဒ္ဓသာသနာစီရင်တိတ်တုတုံးညင်ရွတ်ဆိုး၍ဖျားသပြီတော်မှာအနက်ကိုရွတ်ဆိုးပူဇော်ပြီးနေတာရုခေါ်ဆိုကြကဓမ္မသဘင်ခန္ဓာကိုရုတ်သိမ်းမှာဖြစ်ပါသည်ရှင်ဗျာဗုဒ္ဓသာသနာစီရင်တိတ်တုဗုဒ္ဓသာသနာစီရင်တိတ်တုဗုဒ္ဓသာသနာစီရင်တိတ်တုဗုဒ္ဓသာသနာတစ္ဆာလေးပါးမြတ်တရားကိုပိုင်းခြားတင်တင်မိမိကိုယ်တော်တိုင်သိမြင်တကယ်တော့နတ်လူမြတ်တတ္တဝါတို့အားပိုင်းခြားတင်တင်သိမြင်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး အစုံမမွယ်ဖို့တရားဤဟုသောသာသနာတော်ကြီးသည်စီရန်ကလန်ကဘာနှင့်တတ္တဝါနှစ်ပြာမကွဲတွန်တွဲနေသည်မြာကာလဘလုံးတိတ်တဲ့သူဟောသူတွေကလည်းတညာညာနာခံသူတွေကလည်းတသေးသေး ချင်းချင်းသူတွေပဲမစဲတကယ်မြဲတည်ရန်ပါစေတည်းဗုဒ္ဓသာသနာစီရင်တိတ်တုဗုဒ္ဓသာသနာအလုံးစုံသောတရားပေါင်းတို့ကိုမဖောက်မပြန်တည်ရမှုရှင်ညာတော်မြတ်ဖြင့်အမှန်ထုတ်တွင်လင်းထင်ပေါ်တိမြင်တော်မူသော သုံးလောကထောတာသဗ္ဗညုမြတ်စွာကိုယ်တော်မြတ်ကြီး၏အစုံမမွယ်ဖို့တရားဤဟုသောသာသနာတော်ကြီးသည်စီရန်ကလန်ကဘာနှင့်တတ္တဝါနှစ်ပြာမကွဲတွန်တွဲနေသည်မြာကာလဘလုံးတိတ်တဲ့သူမပြတ်မသွေးတည်တံပါစေတည်း ဗုဒ္ဓသာသနာစီရင်တိတ်တုဗုဒ္ဓသာသနာဗုဒ္ဓရှင်တော်မြတ်၏ပရိယတိသာသနာပရိပတ္တိသာသနာပရိဝေရသာသနာဤဟုသောသာသနာသုံးရကြည်သည်စီရင်ကလန်အတွန့်ရှိစွာကလုံးကြအောင်တိတ်တဲ့သူ ကျန်ခိုင်ပွားစီအမြဲတည်တံပါစေတည်းသာ